အားလုံးပဲမင်္ဂလာပါဒီနေ့မှပြန်လည်တွေ့ဆုံရတဲ့အကြောင်းအထူးပဲဝမ်းသာတယ်ဘုရားသခင်တင်တို့နဲ့အတူရှိတယ်ဒါကြောင့်တင်တို့အသက်တာမှာတကယ်ပဲကျမ်းမာလျက်လမ်းဆန်းလျက်ဒီနေ့ဘုရားသခင်ရဲ့မျက်မှောက်တော်မှာသူတို့ကသုံးဝင်ခြင်းနဲ့အတူဘုရားရဲ့နှုတ်ကပတ်တော်အနေငယ်ကိုသူတို့ကခံယူကြမယ့်အချိန်ဖြစ်တယ်အားလုံးအထူးပဲเนาะဘုရားရဲ့မျက်မှောက်တော်ကနေကြိုးဆိုတာဖြစ်တယ်ကျမတို့အသက်တာမှာနေ့တိုင်းမှာဘုရားသခင်ကကျမတို့ကိုစကားပြောခြင်းနဲ့ဘုရားဖြစ်တယ်ကျမတို့ကိုအမြဲတမ်းမဆခြင်းနဲ့ဘုရားဖြစ်တဲ့ကောင်းချီးပေးခြင်းနဲ့ဘုရားဖြစ်တဲ့အဲ့ဒီဘုရားကိုအသူတို့ကကိုးကွယ်ခွင့်ရတာတကယ်ပဲဘုရားရဲ့ကြီးစုတော်ဖြစ်ပါတယ်ဘုရားရဲ့မျက်မှောက်တော်မှာအသူတို့ကဘုရားရဲ့နှုတ်ကပတ်တော်ကိုခံယူရအောင်ရှိတဲ့နေရာမှာဘုရားသခင်ကိုတကယ်ပဲနော်အာယုံပြုလဲဘုရားရဲ့စကားတန်ကိုကျမတို့ဒီစိတ်လှုပ်ရှားစွာနဲ့အသူတို့ကနားထောင်ရမယ့်အချိန်ဖြစ်ပါတယ်ဆိုတော့အသူတို့ကကျမတို့ဒီနေ့မှာဝင်ငှခြင်းတဲ့အရာနော်အနေငယ်ရှိပါတယ်ဆိုတော့အဲ့ဒီဟာဘာလဲဆိုရင်ကျမတို့အသက်တာမှာဘုရားသခင်ကတကယ်နှုတ်ကပတ်တော်ထဲမှာကျမတို့ကိုအဲစကားပြောတဲ့အခါမှာအမြဲတမ်းဘုရားကကျမတို့အသက်တာမှာရည်ရွယ်ချက်ရှိတယ်ကျမတို့အကျိုးအတွက်ကျမတို့ကောင်းဖို့အတွက်အမြဲတမ်းဘုရားသခင်ကစကားပြောတာဖြစ်တယ်ဒါကြောင့်အဲ့ဒီနှုတ်ကပတ်တော်ဟာကျမတို့အသက်တာထဲမှာတကယ်ပဲအောဖွဲ့ရွှေငွေအထောင်အတောင်းထက်မကတန်ဖိုးရှိတဲ့အရာဖြစ်ပါတယ်ဆိုတော့ကျမ်းစာတစ်ပိုက်ကိုကျမအရင်ဖတ်ချင်တာဖြစ်တယ်ဓမ္မအရာဆိုရင်အဲပထမဆောင်အခန်းကြီးနှစ်အငယ်30ကိုကျမအသူတို့ကပဲကျမတို့တွေ့ရင်ဖတ်ရအောင်နော်အငယ်30ကိုထာဝရဘုရားသည်ယံသူတို့ကိုချိုးဖဲ့တော်မူမည်သူတို့အပေါ်၌မိုးကောင်းကင်မှမိုးချုံးစေတော်မူမည်ထာဝရဘုရားသည်မြေကြီးစွန့်တိုင်အောင်တရားစီရင်တဖြင့်ခံထားတော်မူသောရှင်ဘုရင်ကိုခွန်အားနှင့်ပြည့်စုံစေ၍အထံတော်၌ဘိတ်သိက်ခံတော်သူကိုချီးမြောက်တော်မူမည်ဟုမွတ်ဆို၏ဆိုတော့ဒီနှုတ်ကပတ်တော်အဖေကျမတို့ဖတ်တဲ့အခါမှာဘာကိုတွေ့ရလဲဆို၃မျိုးကျမတို့တွေ့ရတာဖြစ်တယ်ဒီနေရာမှာเนาะဘုရားသခင်ကတဲ့ထာဝရဘုရားဒီယန္တူကိုချိုးဖဲ့တော်မူမည်ဘုရားကယန္တူကိုချိုးဖဲ့မယ်ဆိုတဲ့အရာကိုနံပါတ်1တွေ့ရတယ်ဆိုတော့သူတို့အပေါ်မှာမိုးကောင်းကင်မှာမိုးချုံးစေတော်မူပြီဆိုတော့ဒါကအဲ့ဒီယန္တူအပေါ်မှာလှုပ်ဆောင်ရမယ့်အရာထာဝရဘုရားဒီမြေကြီးစွန့်တောင်တရားစီရင်တဖြစ်ဘုရားကခုနမှာကြံခဲ့တယ်ဒီညမှာကြံခဲ့တယ်မရှိပါဘူးမြေကြီးစွန့်တိုင်အောင်တရားစီရင်ပိုင်တော့တရားစီရင်နိုင်တော့ဘုရားဖြစ်ပါတယ်ဆိုတော့ဒီမှာပြီးတော့ဗာပြောထားရဲဆိုခန့်ထားတော်မူသောရှင်ဘုရင်ကိုခွန်အားနဲ့ပြည့်စုံစေ၍အထံတော်၌ဘိတ်သိက်ခံတော်သူချီးမြောက်တော်မူခန့်ထားတော်မူတဲ့ရှင်ဘုရင်တွေကိုခွန်အားနဲ့ပြည့်စုံစေမယ်နောက်တစ်ခုအထံတော်မှာဘိတ်သိက်ခံတော်သူကိုချီးမြောက်ဒီနေ့ဒီနှုတ်ကပတ်တော်ကိုကျမတို့ဖတ်တဲ့အခါမှာဘုရားကယန္တူတွေအပေါ်မှာဘုရားကဘာလုပ်လဲဆိုရင်ယန္တူတွေကိုချိုးဖဲ့မယ်မိုးချုံးစေမယ်ပြီးရင်မြေကြီးစွန့်တိုင်အောင်ဘုရားကတရားစီရင်မယ်ဘုရားဖြစ်တယ်ကျွန်တော်ဘုရားသခင်လက်ကလွတ်တဲ့အရာတစ်ခုမှမရှိပါဘူးကျွန်တော်တို့ဘုရားသခင်ကမြေကြီးစွန့်တိုင်အောင်စက်ချဝလာစွန့်တိုင်အောင်တကယ်ပဲဘုရားကအရာအလုံးလှုပ်ဆောင်နေတဲ့ဘုရားဖြစ်တယ်ဆိုတော့ကိုဒီနှုတ်ကပတ်တော်ဖတ်ခြင်းအဖြစ်ကျွန်တော်တို့တွေ့ရတယ်ခန့်ထားတော်မူတဲ့ရှင်ဘုရင်ကိုခွန်အားနဲ့ပြည့်စုံစေမယ်ဘုရားသခင်ခံထားတဲ့ရှင်ဘုရင်ကိုခွန်အားနဲ့မြဲမြံခိုင်ခန့်စေမယ်ပြည့်စုံစေမယ်နောက်တစ်ခုကအထံတော်မှာဘိတ်သိက်ခံတဲ့သူကိုချီးမြောက်ဘုရားသခင်ချီးမြောက်မဲ့သူတွေကနော်တခြားအရာတခြားလူတွေမဟုတ်ပါဘူးနော်ဘုရားသခင်ချီးမြောက်မဲ့သူတွေကဘိတ်သိက်ခံတော်သူကိုဘုရားသခင်ချီးမြောက်မယ်လို့ပြောတာဖြစ်တယ်ဆိုတော့ဒီနေရာမှာအဲကျမတို့ဘုရားသခင်ကျမတို့အလုံးလုံးတဲ့အရာကိုမြင်တွေ့ရတာဖြစ်တယ်ကျမတို့အပေါ်မှာဘုရားသခင်အလုံးလုံးတဲ့အရာဒီနေ့တိုင်းနိုင်ငံတည်တည်ရဲ့ဘုရားသခင်ခံထားတဲ့ရှင်ဘုရင်တွေကိုတော့ဘုရားသခင်ကလုံနိုင်တဲ့အစွမ်းတတ်နိုင်တဲ့အစွမ်းအဲ့ဒီခွန်အားတွေကိုဘုရားသခင်ကပြည့်စုံစေတာဖြစ်တယ်။ဒါပေမဲ့တကယ်သူချီးမြောက်မဲ့လူကတော့သူ့ရဲ့အထံတော်မှာဘိတ်သိက်ခံတော်သူဖြစ်တယ်။ဆိုတော့အဲ့ဒီလူတွေကိုသူကချီးမြောက်တာဖြစ်တယ်။ဆိုတော့ကျမတို့အသက်တာမှာဒီနေ့ချီးမြောက်ခြင်းလူတိုင်းခံခြင်းတယ်။ချီးမြောက်ခြင်းကိုကျမတို့လူတိုင်းကခံခြင်းတာဖြစ်တယ်။ချီးမြောက်ခြင်းကိုကျမတို့ကအရန်လိုခြင်းတယ်။လူတိုင်းကအရာရာမှာစီးပွားရေးမှာနိုင်ငံရေးမှာအရာခတ်သိမ်းတိုင်းမှာပေါ့နော်ကျမတို့လှုပ်ဆောင်နေတဲ့အရာရာမှာကျမတို့ကချီးမြောက်ခံကျင်တဲ့သူတွေဖြစ်တယ်ချီးမြောက်ခြင်းမလိုခြင်းမူဆိုတဲ့လူမရှိပါဘူးเนาะဖခင်ရဲ့ချီးမြောက်ခြင်းဆိုတော့ဖခင်ရဲ့ချီးမြောက်ခြင်းကိုကျမတို့လိုခြင်းလဲဆိုဖခင်တခင်ကအရင်ဦးဆုံးအရာကိုဘာပြောလဲသူ့အထံတော်မှာဘိတ်သိက်ခံတော်သူကိုချီးမြောက်တဲ့ဖခင်ဖြစ်တယ်ဆိုတော့ဒီနေ့ကျမတို့အသက်တာထဲမှာကျမတို့ကဒီနေ့ဘယ်အရာကိုအာရုံစိုက်နေလဲချီးမြောက်ခံရဖို့ပဲကျမတို့အာရုံစိုက်နေတယ်ဆိုရင်တော့ကျမတို့အသက်တာဖခင်တခင်ရဲ့ချီးမြောက်ခြင်းလမ်းကြောင်းရှိတာဖြစ်တယ်
ဖျားသခင်ရဲ့ချီးမြှောက်ခြင်းလမ်းကြောင်းကိုကျွန်မတို့ဘု து ကိုကျွန်မတို့ကြည်ခြင်းအဖြစ်ပို့ပြီးထင်ပေါ်လဲဆိုရင်ဒါဝိတ်ရဲ့အသက်တာကိုကြည်ခြင်းအဖြစ်ပို့ထင်ပေါ်တာဖြစ်တယ်ဒီနေ့ဒါဝိတ်ကိုကျွန်မတို့ဖတ်မယ်ဆိုရင်အဲ့ဒီဓမ္မရာဆိုရင်ပထမဆုံးခန်းကြီး16မှာတစ်မှာဘာပြောလဲဆိုတပန်ထာဝရဘုရားကရှောလူကိုဣတီလရှင်ပြင်အရာမှာငါပယ်သောကြောင့်တင်းဒီအဘယ်မြကာလောပတ်လုံးစိတ်မတာညီးတွားလျက်နေလိမ့်မည်နီတင်းဤဘူးကိုစင်နစ်ပြည့်စီလော့ဘဲလင်မျိုးသားရည်ရှဲရှိရာတို့ငါစီလွတ်မီသူဤသားတို့တွင်ငါအဖို့ရှင်ပရင်တပားကိုငါပြင်ဆင်ပြီဟုရှမွေလအားမိန်တော်မူ၏ရှမွေလဆိုတဲ့ယစ်ပရောဟိတ်ကြီးဟာနော်ရှင်ဘီရင်ဖြစ်တဲ့ရှောလူကိုဖရာသခင်ပယ်တဲ့အခါမှာငိုကြွေးတယ်ဒီအရာအတွက်သူငိုကြွေးတယ်ဘာလို့ဆိုဤတေလာလူတွေနော်ခေါင်းဆောင်မရှိဘဲနဲ့ပြီးတော့ရှမွေလာရဲ့ငိုကြွေးခြင်းကဘာအဓိကလဲဆိုစကားနာမထောင်တဲ့ရှင်ဘီရင်ဖရာကပယ်လိုက်ပြီဆိုရင်ဒုက္ခရောက်မယ်ဆိုတာရှမွေလာကယစ်ပရောဟိတ်မင်းကြီးဖြစ်တဲ့ရှမွေလာကကောင်းကောင်းကြီးသိတာဖြစ်တယ်ဒါကြောင့်သူကငိုကြွေးတယ်ဖရာသခင်စွန့်ပစ်လိုက်ပြီဖရာသခင်ဒီဘီရင်ကိုနော်သူခန့်ထားတဲ့ဘိတ်သိမ့်ချင်းကနေပယ်လိုက်ပြီးဆိုရင်ရှမွေလာကအင်မတန်မှဝမ်းနည်းတာဖြစ်တယ်။နော်ဒါပေမဲ့ရှောလူကလေဆက်ပြီးတော့ဘယင်ဖြစ်နေတော့မယ်။နော်ယာထူးကြသွားလို့ရှမွေလာဝမ်းနည်းတာမဟုတ်။ဖယားတခင်ရဲ့လူကဘာကြောင့်ဝမ်းနည်းလဲဆိုဖယားကသူ့ကိုပယ်လိုက်လို့ပေးထားတဲ့ဘိတ်သိမ့်ချင်းနေပြန်ရုပ်သိမ်းသွားလို့ပယ်လိုက်တဲ့အတွက်ကြောင့်ရှမွေလာကဝမ်းနည်းတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်ငိုကြွေးတာဖြစ်တယ်။ဒီနေ့ဖခင်ရဲ့ဘိတ်သိက်ကိုမခံဘဲနဲ့တော့ချီးမြှောက်ထားတဲ့နေရာမှာရှောလူကတော့ဖခင်တကယ်ဘိတ်သိက်ချင်းနေမရှိတော့ဘဲနဲ့ချီးမြှောက်ထားတဲ့ဘယင်နေရာမှာရှောလူကဆက်ရှိနေပေမဲ့ရှမွေလာကဝမ်းနည်းတယ်။ဘာဖြစ်ဆိုဖခင်တခင်ရဲ့ဘိတ်သိက်ချင်းမရှိတော့ရင်လူတယောက်ရဲ့အခြေအနေကထပ်ပြီးချီးမြှောက်ခံရဖို့မရှိတော့ကြာသွားဖို့ပဲရှိတော့တာဖြစ်တယ်သူ့ရဲ့ဘဝ။နော်တဆင်မြေတဆင်ကြသွားဖို့ပဲရှိတော့တယ်အဲ့ဒါကိုရှမွေလကကောင်းကောင်းသိတယ်ယစ်ပရောဟိတ်ဖြစ်တဲ့ဖခင်ရဲ့အလိုတော်အကြံစီကိုကောင်းကောင်းသိတဲ့ရှမွေလကငိုတယ်ဝမ်းနည်းတာဖြစ်တယ်ဒီကိစ္စရှောလူကတော့အဲ့လောက်ခံစားအောင်ရှောလူကတော့ तू ကတော့ဘယင်ဖြစ်နေစဲပဲနော်ဖခင်ချီးမြှောက်ထားတဲ့ဘယင်ဆိုတဲ့နေရာမှာဆက်ရှိနေစဲပဲဆက်ပြီးတော့ तू ဒီတာဝန်တွေလုပ်နေစဲပဲဒီအလုပ်တွေ तू လုပ်နေစဲပဲလူအမြင်မှာတော့ဘာမှမဖြစ်ဘူးဒါပေမဲ့ဖခင်ရဲ့ဘိတ်သိက်ခြင်းမရှိတော့တဲ့အခါမှာရှောလူရဲ့အတ္တတာအနာဂတ်ဟာဘာဖြစ်မလဲဆိုတာရှမွေလာကကောင်းကောင်းသိတာဖြစ်တယ်။ဒါကြောင့်သူအငိုကြွေးတယ်။ပြီးတော့ဒီဣတီလနိုင်ငံကြီးကဘာဖြစ်မလဲအနာဂတ်မှာဖခင်ဘိတ်သိက်ခြင်းမရှိတော့ရင်ဘာဖြစ်မလဲဆိုတာကောင်းကောင်းသိတာဖြစ်တယ်။ဒီနေ့ကျမတို့အတ္တတာမှာဒီကျမတို့ဟာလေကျမတို့လူတွေကလေပတ်စံရှိရင်စိတ်ကတမျိုးပေါ့နော်ပျော်ကြတယ်။ပတ်စံမရှိရင်စိတ်ကမပျော်တော့ကျမပြောပြချင်တယ်ပတ်စံရှိခြင်းမရှိခြင်းအပေါ်မှာတွားရင်တင်ကစိတ်ပျော်လိုက်မပျော်လိုက်နဲ့ဘယ်တော့မှတင်ဘဝတည်ငြိမ်မှာမဟုတ်ဒီနေ့ဖခင်တခင်ရဲ့ဘိတ်သိက်ခြင်းရှိရင်တင်အသက်တာမှာပတ်စံရှိရှိမရှိရှိဒီနေ့တင်အသက်တာအနာဂတ်ဟာချီးမြောက်ခံရဖို့တည်ချတာဖြစ်နော်ဒါကြောင့်ကျမတို့အသက်တာမှာဒီနေ့ဘယ်အရာကအရေးကြီးလဲဆိုတာကျမတို့သိဖို့လိုတယ်အကျွေးရှိလို့စိတ်မတာညီးတွားနေတဲ့သူတွေဝမ်းနည်းနေတဲ့သူတွေစိတ်မကောင်းနေတဲ့သူတွေဂုံမရှိလို့အားငယ်နေတဲ့လူတွေနော်ဒီနေ့အခက်ခဲပြဿနာတွေကြုံရလို့စိတ်ပြက်နေတဲ့သူတွေကျွန်မခွန်အားပေးခြင်းနဲ့အဲ့ဒါတင့်ဘဝအဓိကမဟုတ်ဘူးအဲ့ဒီအရာတွေပြဿနာဖြစ်နေဖြစ်နေပတ်စံမရှိပညာမရှိအဲ့ဒါတွေကအဓိကမဟုတ်ဘူးဖခင်ရဲ့ဘိတ်သိမ့်မရှိမှတကယ်ကြောက်စရာကောင်းတာဖြစ်တယ်ကျွန်မတို့အနာဂတ်ကနော်ဒါကြောင့်ဒီမှာရှမွေလာကငိုကြွေးတယ်ဖခင်ရဲ့ရှေ့မှာဒီနေ့ तू ဟာရှင်ဘရင်ရှောလူရှေ့ကနေဖခင်ရဲ့ဘိတ်သိမ့်ခြင်းဖယ်သွားတဲ့အခါမှာရှမွေလာကငိုကြွေးတယ်အဲ့တော့ဖခင်ကရှမွေလာကိုဘာပြောလဲတင်ဟာတဲ့ဘလောက်တောင်မှစိတ်မတာညီးတွားနေမလဲတဲ့ဘလောက်ကာလလောက်နော်စိတ်မတာညီးတွားနေမလဲတင့်ရဲ့စီဘူးကိုဖြည့်ပါနော်ဘက်လင်မျိုးသားရေရှဲရှိရာတို့ငါစီလွတ်မယ်သူ့ရဲ့သားတို့မှာငါအဖို့ရှင်ဘရင်တပားကိုငါပြင်ဆင်မယ်ရှမွေလာကိုဗိတ်သိက်ခိုင်းတယ်နော်ဗိတ်သိက်ခိုင်းတယ်နောက်တစ်ယောက်ကိုတွားပြီးဗိတ်သိက်ပါစီဘူးမှာစီဖြည့်ပြီးတော့နောက်တစ်ယောက်ကိုတွားပြီးဗိတ်သိက်ပါငိုကြွေးနေတဲ့ရှမွေလာကိုဖခင်ကပြောတယ်ဆိုတော့ဘာဖြစ်လို့လဲဆိုဖခင်တခင်ကရေရှဲရဲ့သားတွေထဲမှာဖခင်ကချီးမြှောက်ခြင်းတဲ့လူရှိတယ်ဆိုတော့ဖခင်ကချီးမြှောက်ခြင်းတဲ့လူတွေရဲ့အတ္တမှာဒီနေ့အရေးအကြီးဆုံးဒီတိုးချောင်းနေတာလည်းအရေးမကြီးဘူးတိုးထဲမှာပစ်ထားတာလည်းအရေးမကြီးဘူးဘိတ်သိက်ခြင်းအရေးကြီးလို့ဖခင်ကအဲ့ဒါအရင်သွားခိုင်းတယ်
ဘိတ်သိက်သွားပေးပါရှုံမွေလားရေရှဲရဲ့သားတွေထဲမှာငါချီးမြှောက်ခြင်းနဲ့လူရှိတယ်ဒါကြောင့်ဖះကလေအဲ့ဒီရေရှဲရဲ့သားတွေရှိကိုရှုံမွေလားကိုစေလွတ်တယ်ဒါဝိတ်တောထဲမှာနေတဲ့အခါမှာသူ့ဘဝကအငယ်ဆုံးသားဖြစ်ပါတယ်ဒါပေမဲ့တောထဲမှာနေရတယ်တိုးချောင်းရတယ်သူ့အကိုတွေလိုဟလာမြို့ပေါ်မှာဟလာစစ်အသက်ပညာတွေသင်ပညာတွေသင်ပြီးတော့ဟလာစစ်သားတွေလို့စစ်ဘိုးတွေဖြစ်ဒါမျိုးအခွင့်အရေးသူ့မှာမရှိပါဘူး तू တိုးချောင်းရတယ်ဆိုတော့တိုးချောင်းနေတကယ်ဣတီလာတနိုင်ငံလုံးမှာနာမည်အကြီးဆုံးဖြစ်တဲ့ရမွေလာကသူ့အိမ်ကိုရောက်လာပြီးရစ်ပူဇော်ပွဲလုပ်တာတောင်မှ तू မပါပါစရာမလိုဘူး तू မပါလဲဘာမှဖြစ်ဘူးဆိုတဲ့အခြေအနေမျိုးမှာရှိနေတဲ့ပုံကိုဖြစ်တယ်ဆိုတော့ရှိုးလူအတ္တာမာကတော့ရှောလူကိုဘုရားကဘိတ်သိက်ခြင်းနဲ့ဘယင်ဖြစ်ချီးမြှောက်ထားတယ်ဘိတ်သိက်ပေးပြီးတော့ဒါမဲ့ဘိတ်သိက်ခြင်းဆုံးရှုံးသွားဖို့အတွက်သူ့အတ္တာမာဘာလုပ်လဲဆိုဘုရားစကားနားမထောင်အဓိကဘိတ်သိက်ခြင်းဆုံးရှုံးတာဒီဘုရားစကားနားမထောင်လို့ဖြစ်တယ်ကျမ်းစာထဲမှာလွယ်လွယ်လေးပဲဘုရားစကားနားထောင်ရင်ဘိတ်သိက်ဘုရားတခင်ကဘိတ်သိက်ပေးတယ်ဘုရားစကားနားမထောင်ရင်ဘိတ်သိက်ထားရင်တောင်အဲ့ဒီဘိတ်သိက်ကိုပြန်ရုပ်သွားတာဖြစ်တယ်ဘုရားကဒါကြောင့်ဒါဝိတ်ကိုဖះကဘာလို့ဘိတ်သိက်ပေးခြင်းလဲဘာလို့ချီးမြှောက်ခြင်းလဲဆိုရင်သူ့ရဲ့စကားနားထောင်လို့ဖြစ်တယ်ဒါဝိတ်ကတောထဲမှာနေ့တိုင်းသူကြုံတွေ့ရတဲ့အရာတွေတောထဲမှာဆိုတာအစင်မပြေမှုကပုံများပါတယ်ကျမတို့တော့မှမြို့ပေါ်မှာနေတာတော့အစင်မပြေမှုတွေအများများတယ်နော်တောထဲမှာတိုးချောင်းဆိုပြီးတွားခိုင်းလိုက်ရင်တော့ပိုဆိုးမယ်တင်တယ်ကျမတို့လည်းအခုချိန်နေရဆိုပြောချင်တာကဒီနေ့တောဆိုတာကအစင်မပြေမှုတွေပိုပြီးများတဲ့နေရာမှာဒါဝိတ်ကနေရတယ်အဲ့တော့သူ့ရဲ့အစင်မပြေမှုတွေကြားထဲမှာနေ့တိုင်းသူရင်ဆိုင်ရတဲ့အရာတွေအများကြီးပဲတိုးတွေကိုချင်းသေးတွေလာကြိုက်တယ်ဘူးနေလာပြီးတော့ဆွဲတဲ့တိုးတွေကိုအမျိုးမျိုးသူပြဿနာရင်ဆိုင်ရတယ်အဲ့ဒီပြဿနာတွေထဲရှိရင်တော့မှသူကဖះကိုအမြဲတမ်းချီးမွမ်းကိုးကွယ်တယ်ဖះကိုဆန်ကတယ်ဖះကိုအားကိုးတယ်အဲ့တော့ဖះကိုအားကိုးတဲ့မှာသူကချင်းသေးကသူ့ရဲ့တိုးတွေကိုလာဆွဲတဲ့ခါမှာအဲ့ဒီချင်းသေးကိုစိတ်တငယ်လိုပဲဆွဲဖျက်ပလိုက်ဘာလို့လဲဖះကိုအားကိုးလို့ဖြစ်တယ်အဲ့တော့နေ့တိုင်းအသက်တာသူ့ရဲ့ခက်ခဲတဲ့ပြဿနာတွေမှာဖះကိုနေ့တိုင်းအားကိုးပြီးဖះစကားနားထောင်ပြီးဖះကိုချီးမွမ်းပြီးတော့သူ့ဘဝမှာနေ့တိုင်းအသက်ရှင်တဲ့ခါမှာနေ့တိုင်းပြဿနာတွေကိုကြော်လွန်အောင်မြင်ကြော်လွားနိုင်ုံသာမကဘဲနဲ့ဖះကသူ့အသက်တာမှာဘိတ်သိက်ခြင်းကိုလာပြီးတော့သူ့ရဲ့လူအဖြစ်လာပြီးဘိတ်သိက်တယ်။နော်နေ့တိုင်းပြဿနာဖះကိုကိုးစားပြီးဖះစကားနားထောင်ခြင်းอ่ะဒါဝိအသက်တာမှာနေ့တိုင်းပြဿနာအဲ့တော့တဲ့ကပြဿနာတွေကိုပဲကြော်လွားနိုင်ုံမဟုတ်ဘူးဖះစကားနားထောင်ခြင်းอ่ะတင့်အနာကတစ်ခုလုံးကိုဘုရားတခင်ကပြောင်းလဲပြီးချီးမြှောက်ခြင်းနဲ့ဖះဖြစ်တယ်။ဒါကြောင့်ကျမတို့ဒီနေ့ဖះစကားနားထောင်ခြင်းอ่ะအရင်အရေးကြီးတာဖြစ်တယ်။ဒါဝိကဖះကိုအမြဲတမ်းဦးစားပေးတယ်ဖះကိုဆာငတ်တယ်ဘေးအရာကိုကြိလိုက်လိုက်ဖះကိုမြင်တယ်ဘေးအရာကိုသူတွေ့တွေ့ဖះကိုမြင်တယ်ကျမတို့ကတော့ဟလာဘယ်အရာကိုကြည့်ကြည့်ကျမတို့ဖះမမြင်လူကိုမြင်တာများတယ်ကျမတို့ကတော့ဟာဒီကိစ္စတော့ပတ်သက်မရှိမလုံနိုင်ဘူးဒီကိစ္စတော့ကုညီမဲ့လူရှိရင်မရှိရင်တော့ငါတို့လုံနိုင်မှာမဟုတ်ဘူးကုညီမဲ့လူရှိမှပဲငါတို့လုံနိုင်မယ်ဒီကိစ္စတော့ပတ်သက်ရှိမှငါတို့လုံနိုင်မယ့်အရာဖြစ်တယ်အဲ့လိုပဲသင်မမြင်ပါနဲ့ဖះတခင်ရှိတယ်သင်အရာအလုံးသင်လုံနိုင်မှာဖြစ်တယ်လို့သင်ယုံကြည်ကြည့်စမ်းပါဒါဝိတ်လိုပဲဒီတော့ထဲမှာနေလဲတင်ကြုံတွေ့ရတဲ့အရာရာတိုင်းကိုဒါကိုပဲမမြင်ဒါဝိတ်အသက်တာမှာလေတော့ထဲမှာတောင်ကိုတွေ့ရင်လဲငါ့ကိုမဆခြင်းကြောင့်ပေါ်ထွက်ရတော့တောင်ရောငါမျောကြည့်တယ်ချောင်းကိုတွေ့ရင်လဲတမင်တရေဟာရေစီးတော့ချောင်းကိုတောင်တတကယ်တော့အကျွန်ုပ်ဝိညာဉ်ကိုတော့ကိုတောင်တပါတယ်ဘေးအရာကိုကြည့်လိုက်လိုက်သူကဖះကိုနမသစ်သူကအရင်မြင်တာဖြစ်တယ်ကျမတို့ဒီနေ့ပြဿနာကြုံလာရတဲ့နေ့တိုင်းမှာကျမတို့လုတ်တဲ့ခါမှာဟာဒါကတော့အလုတ်ရှင်မကောင်းလို့ဒါကတော့ဘသူမကောင်းလို့ငါဒီလိုဒုက္ခကြုံရတာဒါကတော့အခြေအနေတိုင်းပြည်အခြေအနေကြောင့်ဟာဒါကတော့နိုင်ငံရေးအခြေအနေကြောင့်ဒါကတော့အစိုးရမကောင်းလို့အများနဲ့ကျွန်တော်တို့ကအဲ့လိုပဲမြင်ပြီးတော့ဘဝမှာဖြတ်တမ်းမဲ့အစားဖယားကိုပဲမြင်ပါဖယားသခင်ဟာအရာရာကိုတတ်နိုင်တဲ့ဖယားဖြစ်တယ်ဟာအစိုးရမကောင်းလို့ပတ်စံမရှိလို့လူမကောင်းလို့မဟုတ်ဘူးဒီနေ့ဖယားသခင်ကောင်းတဲ့အတွက်ကြောင့်တင့်ဒီအရာတွေကိုကြော်ဖြတ်နိုင်မယ်လို့မြင်ကြည့်စမ်းပါဒါဝိတ်လိုပဲတင်မြင်ကြည့်စမ်းပါအဲ့ဒီခါမှာတင့်အသက်တာမလေးအဲ့ဒီပြဿနာလေးတွေကိုပဲကြော်ဖြတ်ယုံတယ်မကပဲဖះရဲ့ဘိတ်သိက်ခြင်းကတင့်အသက်တာကိုရောက်လာပြီးရင်တင်ဟာအမြင့်ဆုံးသောအနေအထားချီးမြှောက်ခြင်းခံရမယ့်ပုံကိုဖြစ်လာမှာဖြစ်တယ်။ဒါကြောင့်အရင်အရေးကြီးတယ်မိတ်ဆွေကျမဒီနေ့ပြောပြခြင်းတဲ့အရာကဒီနေ့ကျမတို့အသက်တာထဲမှာနေ့တိုင်းအရာခတ်သိမ်းတိုင်းမှာလူကိုပဲအပြစ်မြင်တာမျိုးမဟုတ်ပဲဖះကိုကျမတို့မြင်ရအောင်ဒါဝိတ်ကဲတို့ဒါဝိတ်ဘာကြောင့်ဖះကတော့ထဲမှာရှိနေတဲ့ဒါဝိတ်ကိုဘ
ဘာကြောင့်သူ့ရဲ့လူတကယ်သူ့ရဲ့ရစ်ပရိုဟိတ်ကြီးကိုစေလွတ်ပြီးတော့ဘာကြောင့်ဘိတ်သိက်ခိုင်းတာလဲဆိုတဲ့အရာကအရာရာကိုဘုရားကိုအာကိုခြင်းနဲ့ဖြေရှင်းတာဖြစ်တယ်။အရာရာတိုင်းမှာဒါကြောင့်မိษွေတင်တင်ဒီနေ့ကြုံရတဲ့ဘယ်အရာမဆိုကောင်းတဲ့အရာဖြစ်စေဆိုးတဲ့အရာဖြစ်စေဘယ်အရာမဆိုဘုရားသခင်နဲ့တင်သွားကြည့်ပါဘုရားကိုပဲတင်မျော်လင့်ကြည့်ပါ။တော့ကျမတို့ကဘုရားရှိတိုးဝင်တဲ့အခါမှာကိုတော်ရဲ့ပတ်စံပေးပါဒီကိစ္စပတ်စံပေးရင်တော့အဆင်ပြေနိုင်မယ်ကိုတော်ရဲ့ဟိုဟာဟိုလူနဲ့တွေ့စီပါဒီလူနဲ့ခင်စီပါဆိုတာမျိုးဘုရားကိုတော့ဆုတောင်းတယ်ဒါပေမဲ့ကျမတို့ရဲ့နံပါတ်1အမြင်ကကျမတို့ကဘုရားလုတ်ပေးမယ်လို့ကျမတို့မယုံနိုင်ဘူးကျမတို့ကဟာပတ်စံရှိရင်တော့ကိုတော်ရဲ့ဒါတွေဖြစ်နိုင်မှာဟိုဟာခါရင်အားရှိတော့ဒါတွေဖြစ်နိုင်မှာလို့ဘုရားကိုဆုတောင်းတတ်တယ်မဟုတ်ဒီနေ့ဖယားတခင်အရာအလုံးတင့်ကိုလုတ်ပေးခြင်းနဲ့ဖယားဖြစ်တယ်။ညောင်ကျမတို့နေ့တိုင်းအသက်တာမှာဖယားတခင်လုတ်နိုင်တယ်။တင့်ကိုအချင်းရုပ်တဲ့လူတွေတင်ကြုံရလိမ့်မယ်။ဒါပေမဲ့ဖယားတခင်ကအဲ့ဒီလူတွေလက်ထက်ကနေတင့်ကိုကယ်နိုင်တဲ့ဖယားဖြစ်တယ်။ဖယားကိုပဲမြင်ရအောင်မိတ်ဆွေ။ဒီနေ့ဟလာတင်ပတ်ဆက်မရှိဘူးမဆက်မရှိလို့တင်ကြုံရတဲ့အရာတခုပတ်ဆက်မရှိလို့တင်အသွေးမထည့်လိုက်ပါနဲ့။ဒီဖယားတခင်လုတ်ပေးရင်ဒီအရာကတင်အောင်အောင်မြင်မယ်ဆိုတာတင်ယုံကြည်စမ်းပါ။ဖယားတခင်ကတင့်ကိုအဲ့လိုယုံကြည်စေခြင်းနဲ့ဖယားဖြစ်တယ်။ဖျားစကားအရာရာမှာဖျားကိုဦးစားပေးကြည့်ပါဒီပြဿနာပဲပြေလည်သွားတာမဟုတ်ဘူးကျမတို့ကဒီပြဿနာလေးပဲကျမတို့မြင်တတ်တယ်ဖျားကဒီပြဿနာတစ်ခုလေးပဲတင့်ကိုလုတ်ပေးခြင်းနဲ့ဖျားမဟုတ်ဖျားကတဲ့အနာကတစ်ခုလုံးကိုချီးမြှောက်ခြင်းနဲ့ဖျားဖြစ်တယ်ပြောင်းလဲပေးခြင်းနဲ့ဖျားဖြစ်တယ်အရာခတ်သိမ်းတင့်ရဲ့လက်ထဲကိုပေးခြင်းနဲ့ဖျားဖြစ်တယ်အဲကျမတို့ကတစ်ခါတလေမှာဒီအရာလေးကိုပဲမြင်ပြီးဒီပြဿနာလေးမပြေလည်မဲ့ကျမတို့ဘဝပြတ်သွားမလို့လို့ကျမတို့မြင်တတ်ကြတယ်။ဖယားတခင်ကဒီအရာတစ်ခုတည်းပဲမြင်နေဖယားမဟုတ်ဘူး။ဒီနေ့ကျမတို့မြင်တယ်လို့မျိုးကျမတို့အခုအဲဒီမှာကြည့်ကျမတို့အဲကိုယ်အိမ်မှာရှိတဲ့လူဆိုအခုကိုယ်မြင်တဲ့အရာကိုယ်အိမ်လောက်ပဲဟဟလာဆိုတော့လမ်းပေါ်မှာရှိတဲ့လူကကိုယ်မြင်တဲ့အရာဒီလမ်းလောက်ပဲနောက်တလမ်းကို तू မမြင်တော့ဒါပေမဲ့လေရင်ပေါ်မှာကြည့်မယ်ဆိုရင်တမျိုးလုံးကိုသင်မြင်နိုင်တာဖြစ်တယ်။နော်တမျိုးလုံးကိုသင်မြင်နိုင်ပြောချင်တာကဘာလဲဆိုဖယားတခင်ကဘယ်တော့မှဒီအရာလေးသင်မြင်တယ်လို့ပဲဒီအရာလေးဒီအိမ်လေးဒီအခန်းဒီလမ်းလေးပဲဖယားကမြင်နေတာမဟုတ်ဒီပြဿနာလေးပဲမြင်နေတာမဟုတ်သင်ရဲ့အနာဂတ်တစ်ခုလုံးကိုမြင်နေတဲ့ဖယားဖြစ်တယ်အဲ့ဒီအနာဂတ်တစ်ခုလုံးကိုသင်ကိုချီးမြှောက်ချင်တာဖြစ်တယ်ဒါကြောင့်သင်နေ့တိုင်းကြုံရတဲ့အရာမှာသင်ဖယားစကားနားထောင်ခြင်းဖယားကိုဦးစားပေးခြင်းဟာဒီပြဿနာအတွက်ပဲမဟုတ်ဘူးအနာဂတ်တစ်ခုလုံးနဲ့ဆိုင်တာဖြစ်တယ်အနာဂတ်တစ်ခုလုံးမှာဖယားတခင်လုတ်ပေးမှာဖြစ်တယ်သင်ဒါကြောင့်အခုကြုံရတဲ့အရာကိုသင်ကဖယားနဲ့ဖြေရှင်းမယ်ဖယားစကားပဲနားထောင်မယ်ဖယားကိုပဲမြင်မယ်ဆိုရင်တော့သင်အသက်တာဒီဖယားတခင်ရဲ့ဘိတ်သိက်ခြင်းရောက်လာမယ်မကြခင်မှာအဲ့ဒီအရာနဲ့ तू ဘိတ်သိက်ခံတော့ तू ဖယားကဘာလို့တော့မလဲချီးမြှောက်တော့မှာဖြစ်တယ်ဒါကြောင့်ကျွန်မရောက်စီတိုင်းကိုကျမခွန်အားပေးခြင်းတဲ့အရာကအဲ့ဒါရှမွေလာကအဲ့ဒီ76မှာပဲအငယ်73မှာပါပြောတာရှမွေလာဒီလဲစီဘူးကိုယူ၍သူ၏အကိုအုပ်စုထဲမှာသူ့ကိုဗိတ်သိက်ပေးလေထိုနေမှစ၍ထာဝရဘုရား၏ဝိညာဉ်တော်ဒီဒါဝိတ်အပေါ်မှာတက်ရောက်လေ၏ရှမွေလာဒီထား၍ယာမမျိုးတို့ပြန်သွား၏ဗိတ်သိက်တဲ့လူရဲ့အတ္တဖယားကဗိတ်သိက်ခိုင်းလို့ဗိတ်သိက်လိုက်တဲ့လူရဲ့အတ္တဖယားရဲ့ဗိတ်သိက်ခြင်းကိုခံယူရရှိတဲ့လူရဲ့အတ္တမှာဖယားကိုတိုင်စပြီးတော့အချိန်နဲ့တကိုးနဲ့အလုံးလုံးတော့တာဖြစ်တယ်။အဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်ကဒါဝိရဲ့အသက်တာတွေကိုရောက်ငကိုတော့ကလည်းဒါဝိရဲ့အသက်တာကတောထဲမှာဖျားကိုအားကိုးတဲ့ခါမှာချင်းတဲ့ကိုဟလာတကက်ဆွဲဖြဲပလိုက်တယ်။စိတ်တငယ်တကောင်လိုဆွဲဖြဲပလိုက်တယ်ဆိုတဲ့အရာကတော့တော်ယုံတော့မဖြစ်နိုင်ဘူး။ဒါလုံးဝလူတယောက်လုံးနိုင်တဲ့အရာလုံးဝမဟုတ်။ဝန်နေကိုတခါတည်းကင်ပေါက်တယ်လို့ပြောတယ်သူက။နော်ကျွန်တော်တို့စန်းစာထဲမှာပါတယ်ဆိုတော့အဲ့လိုလုံနိုင်တဲ့လူဟာဝေါရှန်စုံလည်းမဟုတ်ဘူးပြီးတော့ဒါဝိတ်ကအဲ့ဒီတုန်းကနော်ဘယ်လိုပြောမလဲရှမွေလာလာပြီးဘိတ်သိက်တဲ့အခါမှာနော် तू ကဟာထောင်ထောင်မောင်းမောင်းအကြီးလည်းမဟုတ်ဘူးလူတွေအားကိုးချင်စရာအထင်ကြီးစရာလည်းမရှိဒါပေမဲ့ရုပ်စင်းတော့လာပါတယ်စပင်လေးကနီနီလေးဖြစ်တယ်ဒါမျိုးလေးစန်းစာထဲမှာပြောတာထောင်ထောင်မောင်းမောင်းနဲ့ဟာလာဘလကောင်းကောင်းနဲ့ရောက်လာတာမဟုတ်အဲ့တော့ရှမွေလာမြင်တော့ကတော့မှဩချစ်စရာလေးတော့ကောင်းပါတယ်ဒါပေမဲ့အာကိုချင်စီကအဲ့လောက်ကြီးကောင်းတဲ့လူတော့မဟုတ်သူ့အကိုတွေဟလာစစ်မှုထားတဲ့အကိုတွေတခါတည်းထောင်ထောင်မောင်းမောင်းရုပ်ရည်လည်းရှိပေါ့နော်ဒါမျိုးနဲ့လာဟာဒါပဲထင်တယ်လို့ရှမွေလာကထင်ဘူးတဲ့ဖခင်ကမဟုတ်ဘူးတဲ့ဒါဝိတ်နော်ကြည့်လိုက်ရင်တော့ဟလာဘာမှ
အားကိုးလို့ရမယ်ရုံမပေါက်ပေမဲ့လည်းငကိုတော့ကလည်းဖျားကိုအားကိုးပြီးတော့ဖျားကိုပဲမြင်ပြီးတော့ဖျားနဲ့အရာအလုံးဖြေရှင်းတဲ့အခါမှာလူတွေမလုံနိုင်တဲ့ချင်းသေးကိုစိတ်တငယ်လို့ဆွဲဖဲတာတို့ဝင်းနေကိုကင်ပေါက်တာတို့သူလုံနိုင်တယ်ငကိုတော့ကကြဲရက तू ကမဖြစ်နိုင်တဲ့အရာကိုလုံနိုင်ဒါပေမဲ့ဘိတ်တိတ်လိုက်တဲ့အခါမှာပို့ပြီးတော့ဘာဖြစ်သွားလဲအဲ့ဒီခါမှာဖျားရဲ့ဒီမှာ तू ပြောထားတဲ့ထာဝရဖျားကြီးဝိညာဉ်တော်ဒီဒါဝိတ်အပေါ်မှာတက်ရောက်လာပြန်ဘိတ်တိတ်လိုက်တော့ငကိုကမှချင်းသေးကိုတော့ဆွဲဖျဲနိုင်တဲ့ခွန်အားရှိတဲ့လူကနော်တကယ်ဝိညာဉ်တော်ထာဝရဖျားရဲ့ဝိညာဉ်တော်ကသူ့အပေါ်ပြန်တက်ရောက်လာတဲ့ခါမှာအံ့ဩဖွယ်တော့ကြီးမားတဲ့အရာတွေကိုလှုပ်ဆောင်နိုင်လာတာဖြစ်တယ်။ဖျားရဲ့ချီးမြောက်ခြင်းဟာဘိတ်တိတ်တယ်ဘိတ်တိတ်တဲ့လူနဲ့ဝိညာဉ်တော်ကအတူအလုပ်လုပ်တာဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်ဒီနေ့လူတွေကနော်တန်ရှင်တော်ဝိညာဉ်တော်နဲ့အလုပ်လုပ်တာတခါတလေမှနော်ဒီတိုင်းပဲရမယ်လို့လူတွေကတခါတလေထင်တတ်တယ်။ဒီနေ့ဖျားရဲ့ဘိတ်သိက်ချင်းလို့ပါတယ်။ဖျားရဲ့ဘိတ်သိက်ချင်းရှိတဲ့သူနဲ့တန့်ရှင်သောဝိညာဉ်တော်ဟာတကယ်ကြီးမားစွာအလုံးလုံးတာဖြစ်တယ်။ဒီမှာဒါဝိရဲ့အသက်တာထဲမှာကျမတို့မြင်တွေ့ရတယ်။နော်ဒါကြောင့်တင့်ရဲ့နေ့စဉ်ကြုံတွေ့ရတဲ့အရာတွေကိုဖျားကိုပဲမျှော်ကြည့်ပြီးဖျားကိုပဲမြင်ပြီးတော့ဖျားနဲ့ပဲဖြတ်တန်းတဲ့အရာခတ်သိမ်းကလေဒါဝိလိုပဲအနာဂတ်တစ်ခုလုံးပြောင်းလဲဖို့ဖြစ်လာတော်ရဲမှာပဲသူ့ဘဝမပြီးသွားတော့သူ့ရဲ့ဘဝအခြေအနေကနောက်ဆုံးဘုရားကဘယင်အခြေအနေတိဘုရားတခင်ကပို့အဆောင်ပေးတာဖြစ်တယ်ဘယင်ဖြစ်နိုင်မဲ့အခွင့်အလမ်းသူ့မှာမရှိဘူးတော်ရဲမှာနေရပြီမဲ့ဘုရားကအံ့ဩဖွယ်ရာသူ့ကိုဗိတ်သိက်ပြီးတော့ချီးမြောက်တဲ့ဘုရားဖြစ်တယ်အဲကျွန်တော်တို့နေ့တိုင်းကြုံတွေ့တဲ့ပြဿနာတွေကိုကျွန်တော်တို့ဘလို့ဖြေရှင်းနေလဲဒီလူကြောင့်ငါဖြစ်ရတာဒီလူတကွေးကြိုင်တွေ့တွေ့ကြမယ်ဟလာဒီလိုမျိုးဖြစ်မယ်ဟိုလိုမျိုးဖြစ်မယ်ဆိုတာတဲ့ဖျားကိုပဲအားကိုးလိုက်ပါဖျားကိုအနံလိုက်ပါဖျားတခင်ကိုတော့အရာအလုံးလှုပ်ဆောင်ပေးပါဒီနေ့ကျမတို့ရဲ့အကြံအစီတွေကတိတိလေးပါဖျားရဲ့အကြံအစီကတင့်တက်ပူကြီးတာဖြစ်တယ်ခုနကျမတို့အရင်ဆုံးဖတ်သွားတဲ့ကျမ်းစာမှာဗာပြောလဲမြေကြီးစွန့်တိဖျားကတရားစီရင်နိုင်တယ်ဒါကြောင့်ဖျားတခင်ကမြေကြီးစွန့်တိသူ့လက်လက်မမီတဲ့အရာတဏှာမှမရှိဘူးဘယ်ကျင်းဘလောက်နဲ့တဲ့နေရာမှာရှိမလဲကျမ်းစာတစ်ပိုက်ကလည်းပြောထားတယ်ပင်လယ်ရဲ့အနက်ဆုံးနေရာမှာကြည့်လိုက်တဲ့ဖျားရှိတယ်ကျမတို့လူတွေဘသူမှမရောက်ဘူးဆက်တင်နဲ့ဟလာသူတို့လုတ်တဲ့ဆက်တင်နဲ့ရောက်ဖို့တော့မလွယ်ကူလောက်တဲ့နေရာမှာလည်းဖျားရှိတယ်ဖျားတခင်လက်လန်းမမီနိုင်တဲ့အရာနေရာတနေရာမှမရှိပါဘူးဒါကြောင့်ကျမတို့ဒီနေ့ဖျားနဲ့အတူပဲတွားရအောင်ဖျားကိုအလုံးလုံးခိုင်းရအောင်တခါတလေမှကျမတို့လုတ်လိုက်ရင်ရနိုင်တဲ့အရာတွေမြောက်များစွာရှိတယ်ဒါပေမဲ့ဖျားကိုအလုံးလုံးခိုင်းရအောင်ဖျားကိုအခွင့်ပေးရအောင်ဖျားတခင်နဲ့ဒီနေ့ကျွန်မတို့တွားတဲ့အခါမှာဖျားတခင်ကကျွန်ုပ်တို့ကိုတကယ်ပဲမလုံနိုင်နဲ့မလုံနိုင်ဘူးလို့ထင်ရတဲ့အရာတွေမတတ်နိုင်ဘူးလို့ထင်ရတဲ့အရာတွေကျွန်မတို့ကိုအစွမ်းစပေးပြီးလှုပ်ဆောင်နိုင်ရတဲ့အခွင့်ကိုဖျားတခင်ပေးလာမှာဖြစ်တယ်။ဟာလေလုယ။ဒါကြောင့်ကျွန်မတို့အရင်သိဖို့လိုတာကကျွန်မတို့ချီးမြောက်ခံခြင်းနဲ့ဆိုရင်နံပါတ်1အခြေအနေကနေကျွန်မတို့တွားဖို့လိုတယ်။အရာရာမှာနေ့တိုင်းကြုံတွေ့ရတဲ့အရာရာတိုင်းမှာဖျားနဲ့ကျွန်မတို့ဖြေရှင်းဖို့လိုတယ်။ကျွန်မတို့ညံကျွန်မတို့တတ်နိုင်တာကျမတို့အိတ်ထဲရှိတဲ့ပတ်စံကျမတို့မှာရှိတဲ့အာနာနဲ့မဟုတ်ပဲနဲ့ဖျားနဲ့ဖြေရှင်းမှာအဲ့ဒီအခါမှာဖျားကနော်တင့်ရဲ့အတ္တတားမှာဒီကိစ္စပဲဖြေရှင်းပေးတာမဟုတ်ဒီဟာတစ်ခုပဲမဟုတ်တင့်တစ်ခုကနေနှစ်ခုနှစ်ခုကနေသုံးခုဖျားနဲ့အတူတကွဖြတ်ကျော်တဲ့အခါမှာတင့်တတ်တာဖျားရဲ့ဘိသိက်ချင်းရောက်လာဖျားရဲ့ဘိသိက်ချင်းရောက်လာပြီးတဲ့အခါဖျားရဲ့ချီးမြောက်ခြင်းရောက်လာမှာဖြစ်တယ်နှုတ်ကပတ်တော်ကအဲ့တိုင်းပဲဖျားတခင်ပြောထားတယ်အဲတော့ကျမတို့ဒီနေ့ဖျားအဓိကဖျားနဲ့ဘလို့တွားရမလဲဆိုတဲ့အရာနေ့တိုင်းမှာဖျားနဲ့ဘလို့တွားရမလဲဆိုတော့ကျမတို့သိဖို့လိုတာဖြစ်တယ်။နောက်အကြောင်းအရာတစ်ခုကိုကျမပြောပြချင်တယ်။အဲ့ဒါကတော့ဒီမှာရှိလဲဆိုရင်တမန်တော်မှာရှိတာဖြစ်တယ်။တမန်တော်ဝတ္ထုအခန်းကြီး၈အဲ့ဒီမှာဘုသူ့အကြောင်းကိုတွေးရလဲဆိုရင်အဲရှီမုန်ဆိုတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ကအရင်တုန်းကနတ်ဆရာသူကနတ်ဆရာဖြစ်တယ်။ဒါမဲ့တမန်တော်တွေကိုတွေ့တဲ့အခါမှာ तू ကပြောင်းလဲလာတယ်တမန်တော်တွေနဲ့တွေ့တဲ့အခါမှာ तू ကယေရှုကိုလက်ခံယုံကြည်လာတယ်ဆိုတော့အဲ့လိုမျိုး तू ကတမန်တော်တွေနောက်ကိုလိုက်လာတယ် तू ကဆိုတော့အဲ့လိုလိုက်လာတဲ့ तू ကဘာဖြစ်လဲဆိုတော့အဲ့ဒီအငယ်၁၈မှာဘာပြောထားတမန်တော်ခန်းကြီး၈အငယ်၁၈မှာတမန်တော်တို့လက်ကိုတင်တော့အားဖြင့်တန့်ရှင်သောဝိညာဉ်တော်တက်ရောက်ဒီကိုရှိမုံမြင်လင်းနဲ့ငွေကိုယူဆောင်ခဲ့၍အကျွန်ုပ်ဤလက်တင်ခြင်းကိုခံတော်သူသည်တန်ရှင်တော်ဝိညာဉ်တော်ကိုခံစေမည်အကြောင်းအကျွန်ုပ်အားအခွင့်ပေးပါဟုတောင်းတော်ပေတရုကဘုရားသခင်ကြီးစုတော်ကိုငွေနဲ့ဝယ်ယူမည်ဟုအကြံရှိတော်ကြောင့်တင်းနှင့်တကွတင်းဤငွေသည်ပျက်စီးခြင်းတို့ရောက်ပါစေတင်းဒီအိမ်မှုရာနှင့်မဆက်ဆံသောသူ
ဖြစ်၏အကြောင်းမူကားတင်းဤစိတ်နှလုံးသည်ဖျားသခင်ရှေ့တော်၌ဖြောင့်မတ်ခြင်းမရှိထို့ကြောင့်တင်း၌ဆိုးညက်သောအမှုကိုနောင်တရလော့တင်းဤစိတ်နှလုံး၌ကြံစီခြင်းအပြစ်ကိုလွတ်ကောင်းလွတ်လိုက်မည်ဖြစ်၍ဖျားသခင်ကိုတောင်းပန်လော့ဆိုတော့ရှိမုံဆိုတဲ့ပုဂ္ဂိုလ်ကဒီမှာတမန်တော်တွေကိုတွေ့တဲ့အခါမှာဘာကိုတွေ့သွားလဲဆိုတော့တမန်တော်တွေကလက်တင်လိုက်တော့အဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်တက်ရောက်တာကိုရှိမုံကမြင်တယ်အဲ့တော့အဲ့လိုသူလည်းအဲ့လိုဖြစ်ဖို့တဲ့သူလက်တင်လိုက်ရင်လူတွေဝိညာဉ်တော်ရဖို့အတွက်တဲ့သူကလည်းဆန္ဒရှိတယ်အဲ့ဒါနဲ့ဘာလို့လဲဆိုငွေကိုဆောင်ခဲ့ပြီးတော့သူကအဲ့ဒီအခွင့်ကိုကျွန်တော်ကိုရောင်းပါဆိုတဲ့သဘောပေါ့သူကတော့အဲ့ဒီအခွင့်ကျွန်တော်ပေးပါကျွန်တော်ပတ်စံပေးပါမယ်ဖရာတခင်ရဲ့တန်ရှင်တော်ဝိညာဉ်တော်တက်ရောက်ခြင်းဆိုတာကခဏပြောသလိုဘိတ်တိတ်ခံရတဲ့လူတွေပေါ်မှာပဲတက်ရောက်တာဖြစ်တယ်။ဘိတ်တိတ်ခံရတဲ့လူတွေကလက်တင်မှသာလျှင်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကတက်ရောက်တာဖြစ်တယ်။တခြားလူဆုတောင်းပေးရင်တက်ရောက်တာမျိုးမရှိပါဘူး။နော်ဒါကြောင့်ဖခင်တခင်ရဲ့ဘိတ်တိတ်ခြင်းရှိတဲ့လူကဆုတောင်းပေးတဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကတက်ရောက်လာ။အဲ့တော့အဲ့ဒီရှိမုံကလေခုနပြောသလိုနံပါတ်1 step ကနေပြီးတော့ तू ကမသွားပဲနဲ့ဟလာဖျားနဲ့အတူအသက်ရှင်တာဖျားနဲ့အတူဖြတ်ကျော်တာနေ့တိုင်းပြဿနာတွေနေ့တိုင်းတွေ့ကြုံရတဲ့အရာတွေကိုဖျားနဲ့အတူဖြေရှင်းဖျားနဲ့ဖြတ်ကျော်တာမျိုးမရှိဘဲနဲ့ तू ကချက်ချင်းကြီး तू လက်တင်တာနဲ့တခါတည်းနော်အသက်ရှင်တော့ဝိညာဉ်တော့တက်ရောက်ဖို့အတွက်အခွင့်အရေးကို तू ကလိုချင်တာဖြက်လန်းနီးနဲ့ပတ်စံနဲ့ तू ကလဲချင်တယ်အဲ့တော့တမန်တော်တွေကဘာပြောလဲပြီးလို့မရဖျားရဲ့ကြီးစုတော့ကိုဘာဖြစ်လို့တရားငွေနဲ့ဝယ်မယ်လို့အကြံရှိတော့ကြောင့်တင်းနစ်တကွာတိမ်ဤငွေဒီပျက်စီးခြင်းတို့ရောက်ပါစေ။ကျွန်မပြောပြချင်တယ်ငွေနဲ့ဝယ်လို့မရပါဘူးကျွန်မတို့။ဖျားနဲ့အချင်းယူခြင်းနေ့တိုင်းမှာတရက်ပြီးတရက်ပြဿနာတစ်ခုပြီးတစ်ခုကျွန်မတို့ကြုံတွေ့ရတဲ့အမှုကိစ္စတစ်ခုပြီးတစ်ခုဖျားနဲ့အတူတကွဖြေရှင်းခြင်းကိုကျွန်မတို့ဖြက်လန်းနီးနဲ့တွားလို့မရ။ရှီမုံဆိုတဲ့တယောက်ကဖြက်လန်းနီးနဲ့တွားခြင်းနဲ့အတွက်ကြောင့်တမန်တော်တွေကဘာပြောလဲဆိုတင်ငွေတင်းရဲ့ငွေတင်းကိုယ်တိုင်တင်းရဲ့ငွေနဲ့တကွပျက်စီးခြင်းကိုရောက်ပါစေ။ကျမတို့ဒီနေ့ဖြက်လန်းနီးကျမတို့မှာမရှိပါဘူးဒီမှာရှိမုံကသူ့တက်တာမှာအရင်ဆုံးဖျားနဲ့အသက်ရှင်ဖျားနဲ့ပဲနေ့တိုင်းမှာကြော်ဖြက်ပြီးတော့ဖျားရဲ့ဗိတ်တိတ်ချင်းရောက်လာဖို့အတွက်အရင်ဆုံးဖျားနဲ့အသက်ရှင်ရမယ်အသက်တာကိုမတော်ဘဲနဲ့သူ့အပေါ်တက်ရောက်လာဖို့အရင်မလိုချင်ပဲနဲ့တန်ရှင်တော်ဝိညာဉ်တော်သူလည်းလိုချင်တယ်သူ့အပေါ်မှာလည်းတွန်းလောင်းဖို့ဘာလဲသူကအဲ့လိုမျိုးအရင်မလိုချင်ပဲနဲ့သူကလက်တင်လိုက်တာနဲ့တခြားလူအပေါ်မှာတက်ရောက်သွားတာအခြေအနေကိုသူကလိုချင်တယ်ဒါကြောင့်ဘိတ်တိတ်ခြင်းရဖို့ဖြက်လန်းနီးဆိုတာမရှိပါဘူးတချို့လူတွေကဒီမှာပြောတယ်ဖခင်ရဲ့ကြီးစုတော်ကိုငွေနဲ့ဝယ်ယူမည်ဟုအကြံရှိဖခင်ရဲ့ကြီးစုတော်လို့ပြောတဲ့အခါမှာတချို့လူတွေကဖခင်ရဲ့ကြီးစုတော်မှာအဲ့ဒီဘိတ်တိတ်ခြင်းနဲ့အကုန်ပါပြီးသားအေးဆေးပဲဒါဆိုရင်ဘာဖြစ်လို့ဖခင်ရဲ့ကြီးစုတော်ခံရတဲ့လူတိုင်းလက်တင်ဆုတောင်းတဲ့အခါတန်ရှင်တော်ဝိညာဉ်တော်ဘာလို့မတက်ရောက်တယ်လဲအဲ့ဒီဘိတ်တိတ်ခြင်းဆိုတာကဖခင်ရဲ့ကြီးစုတော်ခံရယုံနဲ့မပြည့်ဝသွားပါဘူးဖះရဲ့ဘိတ်သိမ့်ချင်းဆိုတာလူဟဟလာဖះရဲ့ကြီးစုတော်ထဲမှာအကုန်ပါပြီးသားဟဟလာယေရှုခရစ်တော်လက်ခံလိုက်တာကြီးစုတော်သင်ခံရတာနဲ့အကုန်ပါပြီးသွားမဟုတ်ပါဘူးဒီမှာပြောချင်တာကတမန်တော်တွေကဖះနဲ့အတူဟဟလာခရစ်တော်နဲ့အတူ၃နှစ်သူတို့အသက်ရှင်တဲ့အဖိုးခါတွေပေးတယ်အခုလည်းတမန်တော်တွေဖြစ်လာတယ်သူတို့အသက်တာမှာနေ့တိုင်းအဖိုးခါတွေအများကြီးထဲမှာဖះနဲ့အတူပဲသွားလာတယ်ဟဟလာပေတရုတို့ဆိုရင်ရောက်ခမဖျားတာတွားကြည့်ဖို့အတွက်တွားပြုစုဖို့အတွက်မရဘူးဟလာဟိုတယောက်ကအဖေဆုံးသွားလို့ရောက်ခမဆုံးသွားလို့တွားပြုတော့ကြိုးချင်းနဲ့မရဘူးသူတို့အသက်တာထဲမှာမြောက်များစွာသူတို့ဟလာဘယ်လိုပြောမလဲသူတို့အလိုဆန္ဒနဲ့ဖြတ်တန်းလာတာမဟုတ်ဘုရားရဲ့အလိုတော်ဘုရားရဲ့အကြံစီနဲ့အရာရာတိုင်းမှာဖြတ်တန်းလာပြီးမှဟလာဘုရားနဲ့အတူနောက်ဆုံးခရစ်တော်ကဟလာကားတိုင်းပေါ်မှာအသေးခံပြီးတော့အုံရမြောက်တဲ့နေမှာထားမြောက်ပြီးတော့ကောင်းခင်ကိုတက်ချွတ်သွားတဲ့အခါမှာသူတို့ပဲကြံခဲ့တယ်အဲ့တော့ခရစ်တော်ရဲ့စကားကိုသူတို့ပဲကြံခဲ့တဲ့အခါမှာလဲနားထောင်ရတယ်။နောက်ဆုံးဘလို့နားထောင်ရလဲဖခင်ယေရှုကမာသွားတယ်ကောင်းခင်ပေါ်မတက်ကြွခင်မှာ။နင်တို့ဘဲမှမသွားနဲ့အောင်အထက်ခန်းမှာသွားပြီးတော့အဲ့ဒီဝိညာဉ်တော်ကိုစောင့်နေအောင်။ဘဲမှမသွားနဲ့အောင်ဘာမှမဟောသေးနဲ့အောင်ဆိုတဲ့စကားကိုပြောခဲ့တဲ့အရာခရစ်တော်မရှိသည့်တိုင်အောင်နားထောင်ရသေးတယ်တမန်တော်တွေက။အဲ့လိုနားထောင်ပြီးမှဟလာအထက်ခန်းထဲမှာသူတို့စူတောင်းပြီးမှတန်ရှင်တော်ဝိညာဉ်တော်ကဆယ်ရက်မြောက်နေ့မှာတက်ရောက်လာပြီးတော့သူတို့ကအဲ့ဒီမှာဗိတ်သိက်ခံရတယ်။အဲ့ဒီကနေစပြီးမှသူတို့ဟာသွားတဲ့နေရာတိုင်းမှာသူတို့လက်တင်တဲ့အခါတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာတယ်။ဟာတခါတည်းသူတို့လက်တင်တဲ့အခါမှာအနာရောဂါငြိမ်းနေသူတို့လက်တင်တဲ့အခါမှာဟလာနတ်ဆိုးတွေထွက်တယ်။တမန်တော်တွေကအဲ့ဒီအရာကိုတော့ချက်ချင်းကြီးတမန်တော်အခုဖြစ်အခုရခဲ့တာမဟုတ်ဘူး။တမန်တော်ဆိုပြီးစပြီးတော့မရွေးချယ်ခင်ကတည်းကနေယေရှုနောက်လိုက်ခဲ့တယ်။အရာရာကိုစွန့်လွတ်ပြီးယေရှုနောက်လိုက်ခဲ့တယ်။တမန်တော်တွေလို့ရွေးချယ်တဲ့ခါမှလည်းသူတို့မှာစွန့်လွတ်ရတဲ့အရာအများကြီးရှိတယ်။
เนาะอเมียดาสรเอาเยชูရဲ့နောက်ကိုအဲ့လိုမျိုးဆွတ်နှုတ်မှုအရာခတ်သိမ်းနဲ့လိုက်ပြီးနေ့တိုင်းမှာယေရှုရဲ့စကားယေရှုနဲ့အချိန်ယူယေရှုရဲ့စကားအတိုင်းပဲနေအသက်ရှင်ပြီးတော့ရသွားလာခဲ့တဲ့တမန်တော်တွေရဲ့အသက်တာမှာယေရှုကောင်းကင်ပေါ်တက်ကြွသွားရင်တောင်မှအထက်ခါမှာဆယ်ရက်လုံးလုံးဆူတောင်းပြီးတော့သူတို့ရဲ့အချိန်တွေကိုကုန်ဆုံးပြီးတော့မှဒီတန်ရှင်တော်ဝိညာဉ်တော်ဗိသိက်ချာသူတို့အပေါ်မှာတက်ရောက်လာအဲ့ဒီခါကျမှသူတို့လက်တင်ဆူတောင်းပေးတဲ့အခါမှာအဲ့ဒီဆုတောင်းခံရတဲ့လူတွေပေါ်တက်ရောက်သွားတယ်ဒါမျိုးနဲ့သူတို့ဖြတ်တန်းလာတဲ့အရာအားလုံးကိုရှီမုံကခဏချင်းပဲပတ်စံနဲ့ဝယ်ပြီးရချင်တယ်အဲ့လိုတကောမျိုးကျမပြောပြချင်တယ်ဗိသိက်ချင်းဆိုတာဖြတ်လန်းနေမရှိပါဘူးဖယားသခင်နဲ့တင်ဘလောက်ထိဖြတ်တန်းလဲဖယားနဲ့တင်ဘလောက်ထိအချင်းယူလဲဖယားကိုတင်ဘလောက်အားကိုးလဲဖယားနဲ့တင်ဘလောက်တောင်ယဉ်နီကျွမ်းဝင်လဲဆိုတော့ကာလတွေကြာလာတဲ့အရာကျမပဲဖယားရဲ့ဗိသိက်ချင်းကတင်အပေါ်တက်ရောက်လာအဲ့ဒီလူကဆူတောင်းပေးတဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်တက်ရောက်လာအနာရောဂါတွေငြိမ်းလာတယ်နမိတ်လက္ခဏာတွေဖြစ်လာတယ်နော်နှက်ဆိုးတွေနင်ထုတ်နိုင်လာတယ်နှက်ဆိုးတွေကအဲ့လိုဗိသိက်ချင်းရှိတဲ့လူတွေရဲ့စကားကိုပဲနားထောင်တယ်အဲ့လိုဖြစ်လာဖို့အတွက်ခဏတည်းနဲ့မရပါဘာမှဖျားနဲ့လည်းအချိန်မျိုးပြီးတော့စိတ်ကြိုက်ကိုစိတ်ကြိုက်ပဲအသက်ရှင်လာတဲ့လူတစ်ယောက်ရှိမှလည်းဒီလိုဗိသိက်ချင်းမတက်ရောက်လာပါဘူးဒါဝိဟာကတောထဲမှာတွားပြီးတော့ဟာလာအေးစီလင်းနေဟလာစားလိုက်အိတ်လိုက်တောက်လိုက်ပဲနေတဲ့ဘဝမျိုးနဲ့ဗိသိက်ရခဲ့တာမဟုတ်ပါဘူးတောထဲမှာနေ့တိုင်းမှာဖျားနဲ့သူချီးမွားနဲ့ဖျားကိုကိုးကွယ်တယ်ဖျားကိုဆုတောင်းတယ်ဘာကိုမြင်လိုက်မြင်လိုက်ဖျားကိုပဲသူအရင်ဆုံးမြင်တယ်ဒီအရာတွေကြောင့်မလို့နေ့တိုင်းသူ့ရဲ့ဖြတ်တန်းမှုမှာဖျားနဲ့သူဖြတ်တန်းတဲ့အတွက်ကြောင့်မလို့ဗိသိက်မဲ့လူရောက်လာတယ်သူချီးမြောက်ခြင်းတွေရောက်လာအဲကြောင့်ရောက်စီတိုင်းကျွန်မပြောပြခြင်းနဲ့တင့်အသက်တာမှာတချို့တွေကလေအခုပြဿနာအကြီးကြီးကျုံနေအခုဆုတောင်းပေးအခုဝုန်းခနဲ့ပြေလဲသွားခြင်းတဲ့လူတွေမြောက်များစွာရှိတယ်ကျွန်မပြောပြခြင်းနဲ့ဖျားနဲ့အချိန်မယူဘဲနဲ့တင်ဖျားနဲ့ယဉ်နီကျွမ်းဝင်မှုမရှိဘဲနဲ့တော့ဖျားသခင်ကတင့်ရဲ့တက်တာတွေမှာအများကြီးလှုပ်ပေးလို့မရအများကြီးလှုပ်ပေးလို့မရဒါကြောင့်ဒီမှာပြောထားတယ်တမန်တော်တွေကဒီလောက်အဖိုးခပြီးသွားလာအဖိုးခပေးပြီးတော့ဖျားနဲ့သွားလာခဲ့လို့ဖျားရဲ့ကြီးစုတော့ခံရဗိသိက်ချင်းဖျားပေးတဲ့ဗိသိက်ချင်းခံရပြီးမှလက်တင်တဲ့အခါမှာဝိညာဉ်တော်ကတက်ရောက်လာတဲ့အရာပေါ်မှာဖျားရဲ့ကြီးစုပြုတဲ့အရာသူတို့ကအဖို့ဟိုပတ်စံပေးပြီးဝယ်ခဲ့တာမဟုတ်ဘူးဒီဗိသိက်ချင်းကိုသူတို့ကဒီအရာကိုရကျင်လို့ဟလာအရာအလုံးစွန့်ပြီးလိုက်ခဲ့တာလည်းမဟုတ်ဘူးတကယ်တော့ဖျားနဲ့အသက်ရှင်ကျင်လို့ပဲလိုက်ခဲ့တာဖျားကိုပဲအချိန်ပေးတာသူတို့ကသူတို့ဘဝမှာဟလာပေးသူတို့ငါအများကြီးရတယ်ထားခဲ့ရတယ်ဖျားကိုပဲအချိန်ပေးရတယ်นี่จม่าเปียะฉินเนี่ยปยัตนาจုံมาพะย่าโอเฉิงไปดาหมดนี่ดายนี่ดายตั้วละจิ้มมาพะย่าโกเฉิงไปพะย่าเยอโลดออาจารย์ซีโกติ่ยะตัตตาเรมาตะเกน้าถองเนซุยบิ้ดติ่ชิ้นหาติ่ยะอ่อมาตัดยอกลามาဖြစ်တယ်ဒါကြောင့်สุตองไปบีตันชโนวิญญานอตัดยอกลาลาราหาป้อป้อลียะทาเรอะยาမဟုတ်ပါเนาะปะสันไปบีเวโลยะเรอะยาမဟုတ်ပါตะชู่ริยะรอฮะไม่ยုံบูยုံเนฮะล่ะอะမျိုးမျိုးပြောจาเรดาอะยิไม่จี้ပါဒီဗိသိက်ချင်းမျိုးဟာဖျားနဲ့အချိန်ယူထားတဲ့လူတွေကပဲရလာတဲ့အရာဖြစ်တယ်။အကြောင်းကျွန်မတို့ကဟလာပြဿနာကြုံလာတဲ့အခါမှာဖျားလောက်တာထက်နေ့တိုင်းမှာဖျားနဲ့သွားဖို့အရေးကြီးတာဖြစ်တယ်။နေ့တိုင်းမှာကျွန်မတို့ဖျားနဲ့အချိန်ယူမယ်၊ဖျားနဲ့ယဉ်သိမှုယူမယ်၊ဖျားကိုဦးစားပေးမယ်။အရာရာထက်ဖျားကိုဦးစားပေးပြီးနေ့တိုင်းမှာတင်သွားမယ်ဆိုရင်တင့်အသက်တာဟာဗိသိက်ချင်းတက်ရောက်လာမှာဖြစ်တယ်။အကြောင်းဗိသိက်ချင်းဆိုတာလူတိုင်းအပေါ်မှာတက်ရောက်တဲ့အရာမဟုတ်ပါဘူးလူတိုင်းအပေါ်မှာတက်ရောက်တာမဟုတ်ဒါကြောင့်လုံနိုင်စွာနဲ့ဗိသိက်ချင်းဆိုတာကဒီနေ့နေ့တိုင်းမှာဖျားနဲ့ဖျားကိုအချိန်ပေးတယ်နှုတ်ကပတ်တော်တွေဖတ်တယ်နှုတ်ကပတ်တော်တွေနားထောင်တယ်လက်တွေ့အသက်ရှင်တယ်ဖျားနဲ့ယဉ်နီးစွာအချိန်ယူတဲ့လူတွေနဲ့ပဲထိုက်တန်တဲ့အရာတစ်ခုဖြစ်ပါတယ်ကြောင့်ဖျားသခင်ရဲ့ဒီနေ့အလုတ်လုတ်တဲ့အရာကိုကျမတို့ဟာဒီနေ့သိဖို့လိုတာဖြစ်တယ်ဖျားတခင်အလုတ်လုတ်တာဘလို့အလုတ်လုတ်လဲနေ့ဘလို့လူတွေကိုဖျားကချီးမြောက်နေတာလဲဆိုတာဒီနေ့ကျမတို့သိဖို့လိုတာဖြစ်တယ်เนาะအမြဲတမ်းပုံကိုယ်တွေကိုကျမတို့ကြည့်တဲ့အခါမှာเนาะဆ ्याम တယောက်ကတက်တည်ခံတဲ့အရာကျမအယံခွန်အားရ ring hat bungi ဆိုတာเนาะအာအာဖရိကတိုက်မှာလူတွေတန်းတဲ့ချီကိုအေဝင်ဂေလိဟောတယ်သေတဲ့လူတွေကိုပြန်ရှင်ပေးတယ်သူစုတောင်းတဲ့အခါမှာရှင်လာတယ်ဟလာအေဝင်ဂေလိတွေဟောတယ်နတ်ဆိုးတွေနင်ထုတ်တယ်အာဖရိကဆိုတာအင်မတန်မှနတ်ဆိုးတွေများတဲ့နေရာဖြစ်တယ်။နော်အဲ့ဒီအရာတွေကိုနင်ထုတ်တယ်တခါတည်းနမိတ်လက္ခဏာတွေပြုတ်တယ်။လူတွေတားနဲ့ချီပြီးအေဝင်ဂေလိတရားဟောတယ်။အဲ့တော့ तू ကဖျားရှင်မှာတည့်ရက်တိုးဝင်ပြီးအစာရှောင်ရက်40အစာရှောင်မှစုတောင်းဖျားသခင်ကျမကိုဘာလို့ရိန်ဟတ်ဘုန်းကြီးလို့မတုံးတာလဲကိုရောလို့စုတောင်းနေတဲ့
အဲ့တော့ဖះကသူ့ကိုဘာပြောလဲဆိုရင်တဲ့မင်း ring hat bonky ငါနဲ့အချိန်ယူတလို့မင်းငါနဲ့အချိန်ယူနိုင်လား ring hat bonky ကငါ့ကိုအချိန်ပေးတယ်လို့မျိုးမင်းငါ့ကိုအချိန်ပေးနိုင်လားလို့ဖះကမေးတယ်တဲ့မင်းဘလောက်တော်လဲမင်းပတ်စံပေးနိုင်လားမင်းအရန်ဟိုအရေးချင်းမရှိဘူး ring hat bonky လောက်အရေးချင်းမရှိဘူးလို့ဖះကမပြောဘူးအဲ့ဒီစကားလေးကိုတကယ်ပဲသဘောကျတယ်ကျွန်မရဲ့အသက်တာဘယ်တော့မှမမေး तू ပြောပြတဲ့အခါဟုတ်တယ်ကျမတို့နေ့တိုင်းမှာဖះနဲ့အချိန်မျိုးဖះကိုအချိန်မပေးဘဲနဲ့တော့သူ့လိုမျိုးကိုယ့်ကိုသုံးပါလို့ဘလောက်ပဲထိုင်ဆုတောင်းနေလည်းမရဘာလို့မသုံးတာလဲဘလောက်ပဲ complain တက်နေလို့လည်းမရဘူးဖြစ်တယ်ဒီနေ့ဖះနဲ့ကျမတို့အချိန်ယူခြင်းဟာနေ့လူရှိမှဖះတခင်အသုံးပြုခြင်းနေအများကြီးကျမတို့တွေ့ရတာဖြစ်တယ်ရင်းကဘုန်းကြီးကတရက်ကိုအနည်းဆုံး9နာရီဆုတောင်းတယ်9နာရီဖះနဲ့အချိန်ယူတယ်ကျမတို့ကတော့15မိနစ်နာယူဝက်ဆိုရင်ကဘာပေါ်မှာအဲ့လောက်များဖះနဲ့အချိန်ယူလိုက်ပြီဆိုရင်ကဘာပေါ်မှာကိုယ့်လောက်ဖះနဲ့ဘယ်သူမှအချိန်မယူလို့တော့ကိုကထင်သွားတတ်တယ်တခါတလေမှာမိတိုင်းက9နာရီအချိန်ယူဖို့မလွယ်ပါဘူးသူ့ဘဝမှာဘာလို့ဒီလောက်ကြီးမားတဲ့အရာတွေကို तू လုပ်နိုင်လဲဘာလို့ဆူတောင်းပေးလိုက်တာလူသေးတွေရှင်လာတယ်လဲဘာလို့ဆူတောင်းပေးတာအနာရောဂါတွေငြိမ်းတယ်လဲဘာလို့ဆူတောင်းပေးတာဝိညာဉ်တော်တက်ရောက်လာတာလဲဘာဖြစ်လို့လဲဆို तू ဟာဖះကိုမိတိုင်းမှာအချိန်ပေးလို့ဖြစ်တယ်9နာရီဖះနဲ့အချိန်ယူရဲဆူတောင်းတယ်မလွယ်ပါဘူးလုံးကြည့်ပါတနာရီတော့မလွယ်ပါဘူးเนาะအဲကြောင့်ဒီနေ့လူတွေဘာဖြစ်လို့သူ့ကိုဖះသုံးနေလဲဆိုတော့အဓိကလျှို့ဝှက်ချက်ကဘာမို့ तू အရေးချင်းရှိလို့ तू ရုပ်ချော်လို့ तू စာတော်လို့တခုမှမဟုတ်ဖះနဲ့အချိန်ယူလို့ပဲဖြစ်တယ်ဖះနဲ့အချိန်ယူတဲ့အတွက်ကြောင့်ဒါဝိတ်ကတောထဲမှာတိုးချောင်းရတယ်ဟလာ तू အလုပ်တွေရှိတယ်ဒါပေမဲ့ဖះနဲ့အချိန်ယူရဲ तू ကအဲ့ဒီအလုပ်ထဲမှာဖះနဲ့အချိန်ယူဖះကိုချီးမွမ်းတတ်တယ်ဖះကိုဟလာအရာရာမှာမြင်တယ်ဖះကိုပဲဆံငတ်တဲ့အခါမှာဖះကိုပဲချိန်ပေးတဲ့အခါမှာသူ့ရဲ့တက်တာမှာဗိတ်သိပ်ခြင်းနဲ့ချီးမြှောက်ခြင်းရောက်လာဖះဗိတ်သိပ်ပြီးတော့ချီးမြှောက်တဲ့လူတယောက်ဖြစ်လာအောင်ကျမတို့ဒီနေ့ဗိတ်သိပ်ခြင်းကျမတို့အတ္တထဲမှာခံစားဖို့အဲ့ဒီဗိတ်သိပ်ခြင်းကဘာအတွက်လဲဖះတခင်ဗိတ်သိပ်ခြင်းခံရတဲ့လူကဖះချီးမြှောက်မဲ့လူဖြစ်တယ်ဒါကြောင့်ဗိတ်သိပ်ခံရတဲ့လူတွေကိုစော်ကားတဲ့အခါမှာဖះကသူ့ရဲ့ရန်သူအဖြစ်သတ်မှတ်ပြီးတော့ဖျက်ဆီးတာဖြစ်ဒီတမန်တော်ထဲမှာပဲပါတယ်အာနဏိနဲ့ရှက်ပြီးเนาะဆိုတော့ဒီနေ့ဖျားရဲ့တမန်တော်တွေဗိတ်သိက်ရှိတဲ့လူတွေကိုလိန်တဲ့အတွက်ကြောင့်နေရာမှာတင်ပွဲချင်းပြီးလဲတည်သွားတယ်ဓမ္မဟောင်းမှာမဟုတ်ပါဘူးဓမ္မတက်မှာเนาะအဲ့လိုပဲဗိတ်သိက်ချင်းရှိတဲ့လူတွေဒီနေ့ဖျားကအခွင့်မပေးဘဲဘာမှလုပ်လို့မရเนาะဖျားကအခွင့်မပေးဘဲဘာမှလုပ်လို့မရအဲ့တော့ဒီနေ့ကျမတို့အသက်တာဗိတ်သိက်ချင်းဆိုတာကဘာကြောင့်ဗိတ်သိက်ခြင်းရတယ်လဲဆိုတာကိုကျမတို့ဘာကြောင့်ဗိတ်သိက်ခြင်းလိုအပ်တယ်လဲဆိုတာကိုကျမတို့သိဖို့လိုတာဖြစ်တယ်။တင့်ရဲ့အနာဂတ်တစ်ခုလုံးဘုရားသခင်ချီးမြှောက်ခံခြင်းနဲ့ဆိုတင်ဗိတ်သိက်ခြင်းလိုအပ်တယ်။နော်ဗိတ်သိက်ခြင်းဘလို့ရလဲ။နေ့တိုင်းနေ့တိုင်းကိုတွေ့ကြုံရတဲ့အရာရာကိုဖျက်ကျော်ရတဲ့အရာရာတိုင်းမှာဘုရားကိုဦးစားပေးပြီးဘုရားကိုအချိန်ပေးဘုရားအလိုတော်ကိုပဲဦးစားပေးပြီးတင်ဖျက်ကျော်တယ်ဆိုရင်ဘုရားကိုအချိန်ပေးတယ်ဆိုရင်သင်ဘိတ်သိမ့်မခံနိုင်စရာအကြောင်းဘာမှမရှိဘူးဖြစ်တယ်အဲ့တော့ဒီမှာရှိမုံကနေ့တိုင်းမှာဖះနဲ့တွားဖို့နေ့တိုင်းမှာဖះကိုအချိန်ပေးဖို့အထက်သူ့မှာရှိတဲ့ငွေနဲ့ဝယ်ဖို့ပဲသူစိတ်ဝင်စားတယ်တကယ်တော့ तू ကလေဖះကိုလည်းယုံလာပြီဟလာတမန်တော်တွေနောက်လည်းလိုက်လာပြီဆိုတော့ तू ဆက်ပြော့တွားမှာ तू နဲ့ဖះနဲ့ယဉ်နီးမှုနဲ့ तू တွားရောဆက်ပြီးဖះနဲ့ तू နဲ့ယဉ်နီးပြီးအသက်ရှင်ရတော့မယ်ဒါပေမဲ့ तू အဲ့လိုမလုပ်ဘူးသူရှိတဲ့ပတ်စံနဲ့အကုန်လုံးနဲ့သွားပြီးအဲ့ဒီအခွင့်အရေးကိုသွားဝယ်တယ်။အဲ့တော့တမန်တော်တွေကဗာပြောတင်ဖះနဲ့ပတ်သက်ပြီးရောဂျားဖြက်တင်လုံမယ်ဆိုရင်တော့တင်အတွက်မကောင်းဘူးဖြစ်တယ်။နော်ဒါကြောင့်ကျမတို့ဒီနေ့ဖះနဲ့ကိုယ်တိုင်အသက်ရှင်ရမှာဖြစ်တယ်။နော်ကိုယ်တိုင်အသက်ရှင်ရမှာဖြစ်တယ်။အဲ့တော့ဒီနေ့ဖះသခင်ရဲ့ဗိတ်သိက်ခြင်းဟာတင်နဲ့ဖះနဲ့ယင်းနီးဆိုတာတင်ဖះကိုဘလောက်ချိန်ပေးလဲဖះနဲ့တင်ဘလောက်ထိဖြတ်ကျော်လဲတင်ကြုံရတဲ့အရာခတ်သိမ်းတိုင်းမှာဖះနဲ့တင်ဘလို့ဖြတ်ကျော်လဲဆိုတဲ့အရာတွေကအဓိကဖြစ်ပါတယ်ဒါကြောင့်ဒီနေ့ကဘာပေါ်မှာဖះတကယ်အသုံးပြုနေတဲ့လူတွေကလေဖះတခင်ကိုတိတ်ပြီးအချိန်ပေးကြတဲ့လူတွေဖြစ်တယ်အခုလောလောဆယ်မှာတော့မှတကယ် prophet angel တို့ဖះတခင်နဲ့တရက်9နာရီဆုတောင်းတာအားမရလို့တဲ့9နာရီတရက်ကို9နာရီနေ့တိုင်းမှာဖះနဲ့အချိန်ယူသူတို့တွေဟာတကယ်ဖះတခင်ကြီးမားစွာဗိတ်သိက်အသုံးပြုတယ်အော့ဖွဲ့ဗိတ်သိက်ခြင်းနေနဲ့မလုံနိုင်တဲ့အရာတွေကိုလုံနိုင်လာတယ်မဖြစ်နိုင်တဲ့အရာတွေကိုလုံနိုင်လာတယ်ဖះနဲ့အတူ
တင်းရဲ့အတ္တမှာလဲဖရာသခင်ရဲ့ချီးမောက်ခြင်းနေမလုံနိုင်တဲ့အရာတွေလုံခြင်းနေဒီနေ့ဖရာသခင်ရဲ့တကိုးတော်နဲ့တင်းအလုံးလုံခြင်းနေတန်ရှင်တော်ဝိညာဉ်တော်ရဲ့အရှင်ဟုန်ပြည့်နဲ့မဆခြင်းနဲ့တင်းလုံခြင်းနေဆိုရင်နေ့တိုင်းမှာဖရာနဲ့တင်းဖရာကိုတင်းအချိန်ပေးရမှာဖြစ်တယ်ဖရာစကားကိုတင်းရဲ့အတ္တထဲမှာတင်းနားထောင်ရမှာဖြစ်တယ်ဒီအရာပဲရှိတယ်ကြံတဲ့နီလန်ဖြက်လန်းတော့ကျွန်တော်တို့မှာမရှိဘူးဒါကြောင့်ဒီနှုတ်ကပတ်တော်ဟာนี่จมารุตั่วอิมตะมะอี้จี้บาอิมตะมะอี้จี้เนี่ยพญาทิคินหาตะซงตะคู่ตั่วตะซงตะหยอกโกฉีเหมี่ยวด่อมเลยซอยเนาะเบ็ดตึกขันแน่หลูโบเป้ฉีเหมี่ยวดาผิดแล้วซอบดูเรโกเบ็ดตึกเป้เลยพญาเนี่ยเฉิงอยู่ได้หลูดิโกเบ็ดตึกเป้ดาผิดพญาโกเฉิงเป้ได้หลูดิพญาเนี่ยอเมยดันผัดตั้นแน่หลูดิโกพญาเบ็ดตึกเป้ดาผิดเนาะพญาเนี่ยอเมยดันเฉิงฮะချီးမြှောက်နေတဲ့လူဖျားချီးမြှောက်ထားတဲ့လူတွေဒီအမှုတော်ဆောင်နယ်ပယ်ထဲမှာစီးပွားရေးနယ်ပယ်ထဲမှာဘလို့နယ်ပယ်ထဲမှာပဲကြည့်လိုက်ပါဖျားတကယ်ဗိတ်သိပ်ပြီးချီးမြှောက်ထားတဲ့လူတွေရဲ့နောက်ပိုင်းအသက်တာဟာဖျားနဲ့တကယ်ချိန်ယူတဲ့သူတွေဖျားကိုတကယ်ကြောက်တဲ့သူတွေဖျားစကားဆိုအင်မတန်နားထောင်တဲ့သူတွေဖြစ်တယ်အဲ့လိုလူတွေကိုပဲဖျားတကယ်ကချီးမြှောက်တာဖြစ်တယ်ဒါကြောင့်ဒီနေ့ခွန်အားပေးခြင်းနဲ့นี่จมารัวพญาทခင်เนี่ยตั้วบ่พญาเยชี้เหมี่ยวชิงก้องจี้มิงคลาเบ็ดเต็กชิงนี่ยาบ่ตั้วดินี่จมารัวบลูอัตเสินยามะเลยสร้าอิญซงตี้บ่โหลดาผิดเออจ้าสาเรมาบาบอกเลยมะเตคันนี้6องค์33มาบอกเลยนายกานอเนี่ยผ่องมัดชิงเตียโกชี้อุสว่าชาจะลอนอกมาโทอย่าเมียโกถัดยวยปี้ดอมูละตั้นจมารัวกะโทอย่าโกอิญโหลจินเนထိုအရာရှိမှကျမတို့ဟာလောကမှာအသက်ရှင်ရတာအဆင်ပြေမယ်လို့ကျမတို့ထင်တတ်တယ်။မဟုတ်ဘူးဘုရားတကယ်အရင်လုတ်ခိုင်းတဲ့အရာကိုအရင်လုတ်ဘုရားကကျမတို့သာဟိုဘျောင်းပြန်နေဒီဘျောင်းပြန်နေလုတ်လုတ်တတ်တာဘုရားကလေအရင်လုတ်ဆိုတဲ့အရာကိုအရင်လုတ်ဘုရားတခင်ကသူ့အစီအစဉ်တိုင်းသူ့အလုတ်လုတ်တဲ့ဘုရားဖြစ်တယ်။ကျမတို့အစီအစဉ်ထဲမှာသူ့အလုတ်လုတ်တာမဟုတ်သူ့ရဲ့အစီအစဉ်ထဲမှာတင့်ကိုအလုတ်လုတ်ပေးတဲ့ဘုရားဖြစ်တယ်။ဒါကြောင့်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဥဆိုအရင်ရှားဆိုရင်ကျမတို့အဲ့ဒီအရာကိုအရင်ရှားရမှာဖြစ်တယ်။ပြီးမှထိုအရာကိုဖခင်ကထက်၍ပေးမှာဖြစ်တယ်။ထက်၍ပေးမဲ့အရာကိုယူလို့မရဘူးလေနော်။ဆိုင်တဆိုင်မှာဟလာဟိုဘယ်လိုပြောမလဲဈေးတော့ဝယ်လို့အပိုပေးမဲ့ပစ္စည်းလိုချင်လို့မရဘူးလေနော်။ဟာဒီဆိုင်မှာဒီပစ္စည်းကိုဝယ်မယ်ဆိုရင်ဟလာအခုဆိုရင်ဖုန်းဆိုင်တွေမှာခက်စားတယ်။ဖုန်းတစ်လုံးဝယ်မယ်ဆိုရင်ပန်ကာအသေးလေးတွေပေါင်းအိုးတွေမီးဘူးတွေဟလာအိုးပန်ကာအကြီးတွေလက်ဆောင်ပေးတယ်ဖုန်းတစ်လုံးဝယ်တာနဲ့ပဲเนาะဆိုတော့အဲ့လိုပေးတယ်ဒါမဲ့အဲ့ဒီအလကားပေးမဲ့လက်ဆောင်ပဲပေးပါလို့တော့ပြောလို့မရအောင်အဲ့ဒီဆိုင်မှာတင်ဖုန်းတော့ဝယ်ရမယ်အဲ့ဒီဖုန်းဝယ်မှပဲအဲ့ဒီလက်ဆောင်တွေကအများကြီးပေးမှာကျမတို့အတီတယောက်เนาะဖုန်းတစ်လုံးတော့ဝယ်တာပန်ကာတွေရောသမင်းပေါင်းအိုးတွေရောဟလာပါဝါဘန့်တွေရောအများကြီးကိုရလာဟဲ့ဖုန်းကတစ်လုံးလေးပဲဝယ်တာဒါမဲ့နောက်မှအများကြီးလက်ဆောင်ပေးတာဖုန်းဆိုင်ကနေပြီးတော့promotion ရှိလို့တဲ့ဒီကာလမှာ promotion ရှိလို့ဝယ်တာဖြစ်နှစ်သိန်းကျော်လောက်ပဲဝယ်တာဖုန်းကဒါပေမဲ့အများကြီးပဲပါလာနော်တကယ်တော့အဲ့ဒီဖုန်းကိုတသိန်းကျော်ကျော်လောက်ပဲဝယ်လိုက်တယ်လို့ပဲဖြစ်သွားတာအဲ့တော့သမင်းပေါင်းအိုးရောပန်ကာရောဟလာပါဝါဘက်နေရောဟလာအစုံကိုယူလာတာခါတဲ့အများကြီးပဲကျွန်တော်တို့တော့အံ့ဩသွားဒါပေမဲ့အဲ့ဒါတွေကဘာလို့ပေးတာဖုန်းဝယ်လို့အလကား free ပေးတာအဲ့ဒီရာတော့ပတ်စံပေးစရာမလို့ဒါပေမဲ့အဲ့ဒီဆိုင်ကိုသွားပြီးတော့အဲ့ဒီ free ပေးမဲ့ဟာတွေပဲပေးပါလားလို့တော့ပြောလို့တော့မရဒီတိုင်းတော့မရအောင်ဖုန်းဝယ်မှရတယ်။အဲကြောင့်ထက်၍ပေးမဲ့အရာကိုပဲတင်လိုချင်လို့မရ။မွေးင်းကားဆိုင်မှာကျမတို့အဟင်းရည်တွေထပ်တောင်းလို့ရပါတယ်။တော့ဝယ်စားမယ်ဆိုရင်။ဟင်းရည်ဟလာတပွဲကိုဝယ်စားလို့တပွဲစားပြီးတော့ဟင်းရည်လေးတက်ထက်ပြီးပောင်းရတယ်။နှစ်ခါသုံးခါလည်းတောင်းလို့ရသေးတယ်။ဟိုမရှက်ဘူးဆိုရင်ပေါ့နော်။တောင်းရဲတယ်ဆိုရင်တော့တောင်းလို့ရတယ်။သူတို့လည်းပေးပါလေ။ဒါပေမဲ့အဲ့ဒီစားပြီးရင်ပေးမဲ့ဟင်းရည်အပိုလေးပဲပေးပါလို့တော့ပြောလို့မရ။ဝယ်တော့ဝယ်စား။မဝယ်စားပဲနဲ့အဲ့ဒီအပိုပေးမဲ့ဟာလေးပဲကျွေးပါလားလို့တော့ပြောလို့တော့မရ။အဲ့ထက်၍ထိုးအရာများကိုထက်၍ပေးမယ်ဆိုတဲ့အရာကိုအဲ့ဒီထက်၍ပေးမယ်ဆိုတဲ့အရာကိုပဲကျမတို့ကလိုချင်တာ။နိုင်ငံတော်နဲ့ဖြောင်းမှချင်းတရားအရင်ဦးဆုံးကျမတို့မရှာချင်အောင်ဖြစ်တယ်။ကျမပြောပြချင်တယ်။အဲ့ဒီထက်၍ပေးမယ်ဆိုတဲ့အရာတွေကခုနကတည်းကဖုန်းဝယ်တယ်လို့ promotion ပစ္စည်းတွေပဲဖြစ်တယ်။ hallelujah အဲ့တော့ဖခင်ရဲ့နိုင်ငံတော်နဲ့ဖြောင်းမှချင်းတရားဒီနေ့ဖျားတခင်နဲ့နိုင်ငံတော်နဲ့ဖြောင်းမှတ်ခြင်းတရားဖျားနဲ့ဘလို့အသက်ရှင်မလဲကျမတို့ဖျားနဲ့ဘလို့တွားလာအရာရာတိုင်းမှာဖျားကိုအချိန်ပေးမယ်ဖျားနဲ့ပဲအသက်ရှင်မယ်ဆိုတော့ဤတိုင်းအသက်ရှင်မှုကိုအရင်ဆုံးဖြတ်တန်းမှပဲ
ထပ်၍ပေးမယ်ဆိုတဲ့အရာတွေကရောက်လာမှာဖြစ်တယ်เนาะကျမတို့လက်ဆောင်ပေးမဲ့ပစ္စည်းကိုပဲဆိုင်မှာတွားယူလို့မရပါဘူးဆိုတာเนาะအဲ့ဒီဥပမာနဲ့တူပါတယ်ဆိုတော့ now တုတ်တန်ကြံခန်းကြီးရှစ်အငယ်30မှာဗာပြောထားလဲဆိုငွေအရင်ငါနီးကိုတော်၎င်းမြက်တော်ရွှေအရင်ပညာအသက်ကို၎င်းခံယူကြလောတင်ငွေလိုခြင်းနဲ့ဆိုရင်ဘာကိုအရင်ရှာရမလဲဖရားရဲ့နီးလန်းကိုအရင်ရှာရမယ်အဲ့တော့ဖရားရဲ့နီးလန်းကိုခံယူရမယ်ကျမတို့ကဗာပြောလို့ဒီမှာပြောထားငွေအရင်ငါနီးကိုတော်၎င်းမြက်တော်ရွှေအရင်ပညာအသက်ကို၎င်းခံယူကြလောပြောထားတာ哦ဆိုတော့တင်ရဲ့တက်တာမှာငွေလိုတယ်ငွေလိုတယ်ဆိုရင်တင်ဘာကိုအရင်ခံယူရမလဲဖရားရဲ့နီးလန်းကိုအရင်ခံယူရမလဲဖရားရဲ့နီးလန်းကဘာလဲဖရားသခင်ဘလို့နီးလန်းနဲ့အလုံးလုံးလဲဖရားသခင်ဘလို့နီးလန်းနဲ့ချီးမြောက်တာလဲဖရားသခင်ကဘလို့နီးလန်းနဲ့ကောင်းကြီးပေးတာလဲဖရားသခင်ဘလို့နီးလန်းနဲ့ကျမတို့ကိုချီးမြောက်မှာလဲအဲ့ဒီနီးလန်းကိုအရင်ဦးဆုံးဖရားရှင်ကနေခံယူရမယ်ဖရားရဲ့နီးလန်းတိသွားတဲ့လူအတွက်ကတော့ကျွေဝချင်းဆိုတာလေရှာစရာမလိုရောက်လာတယ်။ငွေကြီးကြီးပေါ်များချင်းဆိုတာရှာစရာမလိုရောက်လာတယ်။အဲ့တော့ကျမတို့ဒီနေ့ဖရာသခင်လုတ်ခိုင်းတဲ့အရင်ဦးဆုံးအရာတွေသဘောပေါက်ဖို့လိုတယ်။ဘိတ်သိက်ချင်းနဲ့ချီးမြောက်ချင်းတော့အရန်လိုချင်တယ်။ဒါမဲ့နေ့တိုင်းမှာဖရာနဲ့မဖြတ်တမ်းမှုကိုယ့်အလိုဆန္ဒအတိုင်းပဲကိုယ်သွားချင်တဲ့အလိုအတိုင်းပဲကျမတို့သွားမယ်ဆိုရင်တော့ဒီနေ့ဖရာပေးမဲ့အရာနဲ့ဝေးနေအောင်မှာပဲဖြစ်တယ်။ဒါကြောင့်ကျမတို့ပြောပြချင်တယ်တင်ငွေလိုတယ်ဆိုရင်အရင်ဆုံးဖရားရဲ့နီးလန်းကိုတင်သိဖို့လိုတယ်အရင်ခံယူပါဖရားရှိရနေရွှေမြတ်တော်ရွှေအရင်ပညာအသက်ဒီနေ့ကျမတို့အသက်တာမှာဖရားသခင်ကျမတို့ပညာတွေအသက်တွေအများကြီးပေးချင်တာဖြစ်တယ်ပညာအသက်တွေအများကြီးပေးချင်အဲ့ဒါကိုဖရားရှိရနေတင်ဖရားရဲ့နီးလန်းကိုအရင်ဦးဆုံးတင်ဖရားနီးလန်းအတိုင်းတင်အသက်ရှင်မယ်ဆိုရင်ငွေတွေရွှေတွေဟာတင့်အတွက်ခက်ခဲတဲ့အရာမဟုတ်တော့တင့်ဘဝကိုရောက်လာဖို့မခက်ခဲတော့ဖရားရဲ့နီးလန်းကိုအရင်သင်ယူဖို့အရေးကြီးတာဖြစ်တယ်။အဲကျမတို့ဖရားဘလို့နီးလန်းနဲ့အလုံးလုံးလဲအဲ့ဒါတီးဖို့လိုတယ်။နောက်ဗာပြောထားလဲဆိုတော့ရှမသဲခရစ်ဝင်ကျမ်းခန်းကြီး6အငယ်19 27အားလုံးသိပြီးသားဖြစ်တယ်။တန်ချေးပိုးရွာဖြက်စီး၍တခိုးထွင်းပေါက်ခိုးယူရာမြေကြီးပေါ်မှာဗန္နာကိုမစီးဖူးကြနဲ့တဲ့။တန်ချေးဖိုးရွာမဖြတ်စည်း၍တခိုးမထွင်းမဖောက်မခိုးမယူရကောင်းကင်ဘုံ၌ဗန္နာကိုစီးဖူးကြလောအကြောင်းမူကားအရင်အကျင်အရ၌တင်တို့ဤဗန္နာရှိထိုအရတို့တင်တို့ဤစိတ်နှလုံးရောက်တတ်၏ဆိုတော့ဒီနေ့ဖယားကလုတ်ခိုင်းတဲ့အရာတွေရှိတယ်ကျမတို့ကဒီနေ့ဗန္နာဆိုတဲ့အရာကကျမတို့လူတိုင်းရဲ့နှလုံးသားဖြစ်ပါတယ်အားလုံးသိတဲ့အတိုင်းပဲလောကမှာရွှေငွေဆိုတာလူတိုင်းရဲ့တဲချေခိုက်ကြိုက်တဲ့အရာဖြစ်ပါတယ်ဒီအရာကတော့မကြိုက်နဲ့လို့ဘုရားမပြောပါဘူးမကြိုက်ရဘူးကြိုက်တာကအပြစ်ဖြစ်တယ်လို့ဘုရားမပြောပါဘူးဒါပေမဲ့ဒီမှာဘာပြောထားလဲဆိုအဲ့ဒီဘန္နာတွေကိုတဲ့ကျမတို့ကဘယ်လိုမျိုးစီးပူးရမလဲဘယ်လိုသိမ်းစီးရမလဲအဲ့ဒါကိုပြောတာဘယ်လိုကျမတို့အဲ့ဒီအရာတွေကိုထိမ့်သိမ်းရမလဲဆိုတဲ့အရာကဘာလဲဆိုကောင်းကင်ဘုံ၌ဘန္နာကိုစီးပူးကြလောအဲ့ဒီဘန္နာတွေကိုဘလို့ထိမ့်သိမ်းရမလဲထိုအရတို့တင်တို့ဤစိတ်နှလုံးရောက်တတ်ဤဘန္နာရှိတဲ့အရမှာတင်တို့ရဲ့စိတ်နှလုံးရောက်အဲ့တော့ကျမတို့ကလေဒီနေ့ကျမတို့တဲချေခိုက်ကြိုက်တဲ့အရာတွေဒီနေ့ကျမတို့အသက်တာထဲမှာဘလို့မျိုးထိမ့်သိမ်းရမလဲဆိုတဲ့အရာလဲစန်းစာထဲမှာပြောပြထားတယ်အဲ့ဒါကကောင်းကင်ဘန္နာဖြစ်ပြောင်းပြီးထိမ့်သိမ်းမှာအဲ့ဆိုတင်တို့ရဲ့နှလုံးသားကအဲ့ဒီဘန္နာရှိတဲ့အရမှာရှိမဟုတ်ရင်ကျမတို့ကဒီပတ်စံရွှေငွေတွေကြီးပဲကျမတို့ကနှစ်သက်ပြီးအဲ့ဒီရွှေငွေတွေနဲ့ပဲနှလုံးသားအဲ့ဒီမှာပဲရှိရင်ကျမတို့ကဖရာသခင်ပြောမဲ့နီးလန်းနေဖရာသခင်ပြမဲ့လန်းနေကျမတို့ကမမြင်တတ်ဘူးဖြစ်တယ်။ဒါကြောင့်ကျမတို့ဒီနေ့ကျမတို့ဘန္နာတွေကိုကျမတို့လောကမှာလိုအပ်တဲ့ကျမတို့ရဲ့ရွှေငွေဘန္နာတွေကိုကျမတို့ကစီးပူးကြတယ်ရှာကြတယ်ဖွေးကြတယ်တင်းကြတယ်စုကြတယ်အဲ့ဒီအရာအလုံးစီးပူးတဲ့အရာအလုံးကျမတို့ကဘာအတွက်ကျမတို့ဖြစ်ဖို့လိုလဲဆိုကောင်းကင်ဘန္နာဖြစ်ဖို့လိုတာဖြစ်ဆိုတော့အဲ့ဒါဆိုရင်ဒီနေ့ဖခင်ရဲ့နီးလန်းတွေကိုဒီနေ့ကျမတို့အနေငယ်ပြောပြခြင်းပဲဖြစ်ပါတယ်အဲကြောင့်ကျမတို့ဗိတ်သိက်ခြင်းတွေချီးမြှောက်ခြင်းတွေဆိုတာကရုပ်တရက်ရောက်လာတဲ့အရာတွေမဟုတ်ပါဘူးနေ့တိုင်းနေ့တိုင်းမှာသင်ဖြတ်တန်းတဲ့နေ့တိုင်းဟာအရေးကြီးတယ်အဲ့ဒီနေ့တိုင်းမှာသင်ကြုံရတဲ့ပြဿနာအရာအားလုံးကိုဖခင်နဲ့အတူဖြေရှင်းမယ်ဖျားနီးလန်းနဲ့ပဲတင်ရှင်းမယ်
ဖယားကိုပဲအားကိုးမယ်ဖယားကိုအချိန်ပေးမယ်ဆိုရင်အဲ့ဒီဘိတ်သိက်ခြင်းတွေချီးမြှောက်ခြင်းတွေကဖယားတခင်တင့်ရှိကိုအလိုအလျောက်ဖယားတခင်ကပို့ဆောင်ပေးမှာဖြစ်တယ်နော်တင်တောင်းတစရာမလို့တင်ဆုတောင်းစရာမလို့တင်သာဖယားနဲ့နေ့တိုင်းမှာဖယားကိုနမတက်နေရာမှာထားပြီးတွားတယ်ဆိုရင်တော့ဒါဝိတ်ကိုရောဘိတ်သိက်ခြင်းပေးပါတောင်းစရာမလို့နေ့တိုင်းမှာဖယားနဲ့တွားတယ်ဘယ်အရာကိုပဲဖြစ်ဖယားကိုအားကိုးတယ်ဖယားနဲ့အသက်ရှင်တဲ့အခါမှာဘိတ်သိက်ပေးမဲ့လူဖယားကစီလွတ်ပေးတယ်ပြီးရင်ဖယားကဒါဝိတ်ကိုချီးမြှောက်ဒါကြောင့်ကျမတို့ဒီနေ့ဘိတ်သိက်ခြင်းနေဟလာဘယ်မှာရှာမလဲဘသူရှိမှလဲလိုက်ရှာတာထက်တင်နဲ့ဖယားယင်းနီးရရင်နီးပို့ရန်အတွက်ဒီနေ့တွားရောက်နေတင့်တက်တာထဲမှာလိုအပ်တဲ့အရာရှိရင်ဘုရားကပြောတဲ့ငွေအရင်ကနီးကိုတို့လကောက်ဘုရားရဲ့နီးလန်းကိုအရင်ရှာရအောင်အဲ့ဒီခါမှာကြံတဲ့အရာတွေရောက်လာမှာဖြစ်တယ်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှာရင်ထပ်၍ပေးမဲ့အရာထိုးအရာဆိုတာထပ်၍ပေးမဲ့အရာကရောက်လာမှာဖြစ်တယ်အဲ့တော့ဘုရားနဲ့ရင်နီးကျွမ်းဝင်ဖို့ဘုရားကိုအချိန်ပေးဖို့ဘုရားနဲ့ဖြတ်တန်းဖို့ကအရေးကြီးတယ်အဲ့တော့နေ့တိုင်းမှာဘုရားနဲ့ဖြတ်တန်းရအောင်ဘလောက်သေးကွေးတဲ့ကိစ္စလေးပဲဖြစ်ဖြစ်ဘလောက်မပြောပါလောက်တဲ့ကိစ္စလေးပဲဖြစ်ဖြစ်ဖယားနဲ့တင်ဖြတ်တန်းနေဆိုရင်ဖယားကတင်းရဲ့အတ္တထဲမှာသူ့လုံရမယ့်အရာကိုတင်တောင်းတစရာမလိုဖယားတခင်ကသူ့ဘက်ကအရာအလုံးလုံးပြီးတဲ့ဖယားဖြစ်တယ်ဆိုတော့ဒီနေ့ဝင်ငှချင်တာဖြစ်တယ်ကြောင့်ကျမတို့နေ့တိုင်းဟာအရန်ရည်ကြီးတယ်ကြုံရတဲ့ပြဿနာတိုင်းကိုလူတွေကိုပဲအပြစ်မမြင်ပါနဲ့တော့ဒီပတ်စံမရှိလို့လည်းမဟုတ်ပါဘူးတင်ပညာမတက်ခဲလို့လည်းမဟုတ်ပါဘူးဒီနေ့ဖယားကိုအာမကိုသေးလို့ပါဖယားကိုအချိန်မပေးသေးလို့ပါတင်ဖယားကိုအာကိုဖယားနီလာတိုင်းတင်မလုပ်ကြည့်သေးလို့ပါဖယားနီလန်းကိုတင်မသိသေးလို့ပါဒီအရာတွေကိုတင်သိလာမယ်တင်လက်တွေ့လှုပ်လာမယ်ဖယားကိုအချိန်ပေးမယ်ဖယားနဲ့အရာခတ်သိမ်းမှဖြတ်တမ်းမယ်ဆိုရင်တော့တင့်ကိုဘယ်သူမှလိုက်မမီတော့ဟာလေလုယာတင့်ရဲ့အသက်တာမှာဖယားတခင်ကအော့အိုးဖွေရချီးမြှောက်လာမယ်ဘိတ်သိက်လာမယ်ဖယားတခင်လုံဆောင်ပေးမယ့်အရာတွေမြင်တွေ့လာရမှာဖြစ်တယ်။ကြောင့်ကျမတို့ဘာလို့ရမလဲဆိုတဲ့အဟောင်းကျမတို့သိဖို့လိုတယ်။ဖခင်ကသူဘာလို့ရမယ့်အရာကိုဖခင်ဘယ်တော့မှမမေ့ဘူးဖခင်က။ဘယ်တော့မှမမေ့ဘူးဖခင်ကလုံပေးနိုင်တယ်။ဒါပေမဲ့ကျမတို့ကသာကျမတို့ဘလို့သွာလာရမလဲဆိုတာဒီနေ့အချိန်ထိမသိသေးတာကကျမတို့ရဲ့ပြဿနာဖြစ်တယ်။အဲကြောင့်နေ့တိုင်းအရာရာတိုင်းဖခင်တခင်နဲ့အတူသွားပါ။ဖခင်တခင်နဲ့ဖြတ်တမ်းပါဖခင်စကားကိုသိအသက်တာထဲမှာပြည့်စုံစေပါ။ဒါဆိုရင်ဖခင်ကတင့်ကိုဘိတ်သိက်လက်တင့်ကိုချီးမြှောက်มาဖြစ်ဖခင်ဘိတ်သိက်ပြီးချီးမြှောက်မဲ့သူကတင့်မဲဖြစ်လာဆိုတဲ့အရာကိုကျွန်မနေငယ်ဝင်းကပေးခြင်းနဲ့ဂျာနာသူရောက်စီတိုင်းပေါ်ဖခင်ရှင်အထူးကောင်းချီးပေးပါစေဒီနေ့ကျွန်တော်တို့အဲနားထောင်ရတဲ့နှုတ်ကပတ်တော်အားဖြင့်အရောက်တိုင်းအတ္တာမှာဖခင်တခင်အထူးပဲအလုံးလုံးပါစေလို့เนาะဒါကြောင့်ကျွန်တော်တို့ဆုတောင်းပေးခြင်းနဲ့ကျွန်တော်တို့အမြဲတမ်းလဲဆုတောင်းပေးနေတဲ့ခဏလောက်ကျမဆူတောင်းပေးခြင်းတာဖြစ်တယ်။တင့်ရဲ့အရာအားလုံးတင့်ရဲ့ဘယ်အခြေအနေမျိုးမဆိုဖះရနဲ့အတူဖြတ်တမ်းမယ်။ဖះရနဲ့အတူတွားမယ်လို့ဒီကနေ့ဆုံးဖြတ်ရအောင်။ဒီနောက်ကပတ်တော့ကြားတဲ့အချိန်မှာဆုံးဖြတ်ရအောင်ဆက်ကပ်ရအောင်။တင်ကိုယ်တိုင်ဆက်ကပ်ရအောင်။ဖះကိုရောနဲ့ပဲတွားမယ်။ဘယ်ပြဿနာဘလို့အသေးသေးလေးပဲဖြစ်ဖြစ်ဘလောက်ကြီးတာပဲဖြစ်ကိုရောနဲ့ပဲဖြေရှင်းမယ်။နော်ကိုရောကိုပဲအားကိုးမယ်။ကိုရောနီးလန်းကိုပဲကျမတို့နော်လိုက်လျှောက်မယ်ဆိုပြီးတော့အော်ကျမတို့ဆက်ကပ်ရအောင်သူတို့ကပဲကျမတို့ဆုတောင်းပေးခြင်းနဲ့ခဏလောက်ကျမဆုတောင်းပေးခြင်းတာဖြစ်တဲ့ဟာလေလုယာအသက်ရွှေကောင်းမြတ်တဲ့ဖခင်ကိုရဲနာမတော်ကောင်းကြီးပေးတယ်ဒီကနေ့နှုတ်ကပတ်တော်အတွက်ကိုရောယေရှုတင်တယ်ဒီကနေ့နှုတ်ကပတ်တော်ကကျွန်တော်ကျမအရောက်စီတိုင်းတက်တာမှာကောင်းချီးမင်္ဂလာဖြစ်ဖို့ရန်ကိုရောကြားစီတဲ့အတွက်ကြောင့်ကိုရောယေရှုတင်ပါတယ်အိုးဖခင်ရှင်ကိုရောကျွန်တော်တို့ဟာဒီနေ့အရာရာမှာဖခင်နဲ့ယင်းဤကျွမ်းဝင်စွာအသက်ရှင်တတ်တဲ့သူတွေဖြစ်စေပါအရာရာမှာဖခင်အားကိုးပြီးဖခင်နိလန်တိုင်းလုံဆောင်နိုင်တဲ့သူတွေဖြစ်စေပါဖခင်နီလာတိုင်းဆုံးဖြတ်တတ်တဲ့သူတွေဖြစ်စေပါ။အိုးဖခင်နီလာတိုင်းမဲ့တွာလာတတ်တဲ့သူတွေအတီတီဖြစ်စေပါ။အယောက်စီတိုင်းရဲ့အတ္တမှာကိုရောဒီနှုတ်ကပတ်တော်အားတကယ်ပဲအလုံးလုံးလေဝိညာဉ်တော်ဖခင်ဦးဆောင်ပေးပါ။ဖခင်ရဲ့ဘိတ်သိက်ချင်းခံပြီးတော့ချီးမြှောက်ခံရတဲ့လူတွေတီတီဖြစ်လာစေပါ။အိုးနေ့ရက်တိုင်းမှာဖခင်နဲ့တွာလာခြင်းနဲ့သူဖခင်ရဲ့အလိုတော်နဲ့အကြံအစီကိုလောကမှာအကောင့်ထဲပေါ်တဲ့သူတွေအတီတီဖြစ်စေပါ။ကိုရောအရောက်စီတိုင်းပေါ်မှာကိုရောအထူးပဲမဆပါမိကြောင်းဟိုဒီနှုတ်ကပတ်တော်အတွက်ကိုရောကြီးစွာချီးမွမ်းပါတယ်နာမတော်ဒီကဘာဆက်ဆက်ဘုန်းကြီးရဲ့မင်္ဂလာရှိပါစေကိုရောရဲ့နာမတော်ကိုချီးမြှောက်လက်ယေရှုနာမ၌ဆက်ကအနံလက်ဆုတောင်းကြပါတယ်ဖဖျာအာမင်အရောက်စီတိုင်းပေါ်ဖျာရှင်ထူကောင်းကြီးပေးပါစေ